အားလုံးပဲမင်္ဂလာပါဘုရားသခင်ကျေးဇူးတော်ကိုပြောင်းစွာချီးမွမ်းပါတယ်ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်ဒီနေ့ဒီနေရာမှာပြန်လည်ဆုံးဖြတ်ခြင်းဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဘုရားသခင်ကဒီ San Francisco ဒီ Bay Area ကိုနော်အထူးဖြင့်ဘုရားသခင်ရဲ့အသက်တပံကောင်းကြီးနော်ဖြစ်စေခြင်းနဲ့ကောင်းကြီးသွန်းလောင်းစေခြင်းနဲ့ဒါကြောင့်ဒီနေ့2017ဒီ2019ကျွန်တော်ကုံတော့ကုံတော့မှာဖြစ်တယ်နောက်၄ကလောက်ဆိုရင်2019ကကုံတော့မှာဖြစ်တယ်ဟုတ်ပြီနော်ဒါတော့အားလုံးသိတယ်ဆိုတော့ကျွန်တော်ဒီနေရာကိုနှစ်ပေါင်းများစွာကျွန်တော်လာဘူးတယ်အလီလီလည်းကျွန်တော်ရောက်ဘူးတယ်ဆိုတော့ကျွန်တော်လာခဲ့တဲ့ဟိုလွန်ခဲ့တဲ့၄နှစ်၅နှစ်ကလည်းကျွန်တော်ဒီမှာဒီဘေးအေရီးယားမှာအလီလီလာဘူးတယ်ကျွန်တော်အဲ့တော့ကလည်းဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အေဝံဂေလိသတင်းစကားနဲ့ဘုရားသခင်နှုတ်ကပတ်တော်နောက်နှုတ်ကပတ်တော်မျိုးစေ့ကိုကျွန်တော်ဒီနေရာမှာကျွန်တော်တို့ချရတယ်ဆိုတော့ဒါပေမဲ့ဒီနေ့ပြန်ကြည့်တဲ့အခါမှာဘုရားသခင်ကထိုချောက်ခဲ့တဲ့ဒီမျိုးစေ့ကိုဘုရားသခင်ကအချင်းကြီးမဖြစ်စေဘူး။ဟာလေလုယာ။ဆိုတော့ဒီနေ့ဘုရားသခင်တပြေးပြေးစီဘုရားသခင်ကျွန်တော်တို့ကိုဘာဖြစ်လဲ။နေ့ရက်စဉ်တိုင်းမဆပ်ပို့ဆောင်ပြီးတော့အခုဒီနေ့2019ကုန်တော့မယ်။ကျွန်တော်အခုဒါဆိုရင်ကျွန်တော်တရက်လောက်အခုရှစ်လပိုင်းရောက်ပြီနော်။ဟုတ်တယ်။နောက်၄လလောက်ဆိုရင်ကျွန်တော်ဒီ2017ကုန်တော့မှာဖြစ်တယ်။အဲ့တော့ဘုရားသခင်ဘာဖြစ်လို့ကျွန်တော်ကိုဒီဘေးအေရီးယားကိုဘာလို့ပြန်ပို့တာလဲဒီဆန်ဖရန်ကို။ဆိုတော့ကျွန်တော်ဒီကုန်မလာခင်မှာကျွန်တော်တို့ပြင်ဆင်ကြတယ်ကျွန်တော်တို့ပါလာတဲ့ဇနီးတယ်ရှိတယ်ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ခဏလေးမတည့်ပြပါဘူးဆင်မလေးလေးဖြစ်တယ်လက်ခုပ် TV ချုပ်ဆိုလို့ရပါတယ်ချစ်စုတင်တယ်ဆိုတော့မနေ့ပြန်တော့ဆင်မသူချိန်နှဲငယ်ယူမယ်နော်နေ့ကင်ပိုင်းကျွန်တော်တို့ဒီဘိုင်ဘယ်နဲ့ပတ်သက်ပြီးတော့ဘုရားခင်ဖွင့်ပြရအောင်ဆင်မလေးဘုရားခင်ဝိညာဉ်တော်လမ်းပြတဲ့အတိုင်းသူလည်းတုံ့တယ်လောက်ပါတော့ဝင်ရမှာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ရပြင်ဆင်တယ်ဒီဆန်ဖရန်စစ္စကိုဘာဖြစ်လို့ဘုရားခင်ဒီဘေးရောင်ကျွန်တော်တို့ပြန်ပို့တာလဲဆိုတော့ဘုရားကတခုပဲပေါ်ပြတယ်။ဘုရားကတကပါလုံးမှာတကပါလုံးမှာဘုရားကအလုံးလုံးနေတယ်။ကျွန်တော်ရောက်တဲ့နေရာမှာအလုံးလုံးနေတယ်။ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကအချိန်မရှိတော့ဘူး။ဆိုတော့အထူးသဖြင့်သူရွေးထားတဲ့ဝိညာဉ်တွေရှိတယ်ဘုရားသခင်။အာမင်။အာမင်။သူရွေးထားတဲ့ဝိညာဉ်တွေရှိတယ်။သူမရွေးထားတဲ့ဝိညာဉ်တွေလည်းရှိတယ်။ဟုတ်ပြီနော်။ဆိုတော့သူရွေးထားတဲ့ဝိညာဉ်ရှိတယ်၊သူမရွေးထားတဲ့ဝိညာဉ်ရှိတယ်။ဆိုတော့သူရွေးထားတဲ့ဝိညာဉ်ဆိုတာဘာလို့လဲ။ဆိုတော့ရှင်းမစိုးရဲ့ကဘာမတီမရှိမိတဲ့ဟာဘုရားခင်ကရွေးထားတဲ့ဝိညာဉ်တွေရှိတယ်။Hallelujah. ဝိညာဉ်နဲ့ဝိညာဉ်တော့ဝိညာဉ်လို့ပြောတာကမိတ်ဆွေတင်ထဲမှာတင်ပဲဖြစ်တယ်။ဆိုတော့ဝိညာဉ်လို့ကျွန်တော်တို့ဘာလို့လူလို့ဘာလို့ခေါ်လဲ။လူထဲမှာဝိညာဉ်ရှိတဲ့အတွက်လူလို့ခေါ်တာဖြစ်တယ်။ဒီအရာကတော့ကျွန်တော်အသေးစိတ်ကျွန်တော်မရှင်းတော့ဘူး။ဒါဒီဆရာကြီးတော်များများလဲဒီနေရာမှာလာဝင်ထွက်ရင်းနဲ့တင်သွားပြီးဖြစ်တယ်။ဆိုတော့ဘုရားသခင်ကသူရွေးထားတဲ့ဝိညာဉ်တွေရှိတယ်။အဲ့ဒီဝိညာဉ်တွေကိုဘာလို့ဘုရားသခင်ကမချန်ခဲ့စေခြင်းဖြစ်တယ်။အာမင်။ဒါဘုရားသခင်ကဘာလို့ရွေးနှုတ်နေတာဖြစ်တယ်။ကျွေးတော့နောက်ဆုံးသောချိန်ပဲဆိုနောက်ဆုံးသောချိန်မှာတကယ်ကိုဟိုအနောက်ဘက်ကိုရောက်နေပြီကျွန်တော်တို့ကိုတချင်းလို့ပြောမယ်ဆိုအန်ဒီဘိုင်းကိုရောက်နေပြီနော်အန်ဒီကိုရောက်နေပြီဒါပေမဲ့ကျွန်တော်တို့တွေကတတော်များများယုံကြည်သူတွေကအန်ဒီမှမသိဟို verse မှမသိ intro မှမသိပဲနဲ့သွားနေသူတွေများကြီးရှိတယ်ဆိုတော့တရားဘုရားကဒီနေ့တကပါလုံးကိုတုတ်ပြီးတော့ခါနေတယ်ရမ်းနေတယ်တကပါလုံးကိုဘုရားကဒီနေ့သတိပေးနေတယ်တကပါလုံးကိုလည်းဘုရားကဘာဖြစ်လဲဆွဲခေါ်ဆိုအဲ့ဒီမှာဘုရားသခင်ဘသူတွေကိုအတိတ်ကထားပြီးဆွဲခေါ်လို့ဆိုသူရွေးထားတဲ့ဝိညာဉ်တွေကိုခေါ်နေတယ်။အာမင်။ညောဒီနေ့မင်းကငါဒီဘေးအိမ်ရောက်လွတ်တာတဲ့။ငါရွေးထားတဲ့ဝိညာဉ်တွေရှိတယ်။အာမင်။ဟာလေလုယာ။အဲ့ဒါတွေကိုမင်းသွားပဲသွားလိုက်။မင်းသွားပဲသွားလိုက်။ငါလုံးလုံးထားပြီးသားဖြစ်နေတယ်။ဟာလေလုယာ။ကောင်းပါဘုရားလုံးတို့ချီးမွမ်းရအောင်။ဟာလေလုယာ။ညောဒီမှာကျွန်တော်ကြားတဲ့အခါမှာဆရာတွေရောက်လာတဲ့ဒီပရိသတ်ခံယူဖို့ ready ဖြစ်နေသူတွေများကြီးပဲ။ဟာလေလုယာ။ဟာလေလုယာဘုရားလုံးထားတာကျွန်တော်ဘာမှမလုပ်ရသေးဘူး။အာမင်။ကျွန်တော်ဘာမှအခုမှကျွန်တော်ဒီမှာလာပြီးမတည့်ရအောင်မရှိဘုရားခင်ဟာသို့သူ ready လုပ်ထားပြီ။တော့ဒီနေ့ကျွန်တော်ပြောပြချင်ပါတယ်။ဘာဖြစ်လို့ဒီမှုရာကလည်းဘုရားခင်လုပ်နေရလဲ။ဒါလေးကိုကျွန်တော်နည်းနည်းဒီနေ့အလေးထားပြီးတော့ကျွန်တော်ရှင်းပြချင်တယ်။ဆိုတော့တချို့ကနားမလည်တဲ့ခါမှာအမျိုးမျိုးကျွန်တော်တို့ကြားရပါမယ်နော်။ဆိုတော့အခုကျွန်တော်ပြောချင်တာကဘယ်သူဘယ်ဝါကိုမှကျွန်တော်တို့အဝေးပန်းစရာလည်းမလိုဘူး၊ပိုကတ်စရာလည်းမလိုတိုက်ခိုက်စရာမလို။ဆိုတော့ဘုရားဝိညာဉ်တွေကဖွင့်ပြတဲ့အရာကိုကျွန်တော်ရှင်းပြချင်ဖြစ်တယ်။ဘုရားလုပ်ခိုင်းတဲ့အရာကျွန်တော်လုပ်ချင်ဖြစ်တယ်။ဆိုတော့ခုကျွန်တော်အများပြောတဲ့စကားရှိတယ်ကျွန်တော်တို့ပုံမှန်နိုင်ငံကနေကျွန်တော်အားလုံးထွက်လာကြတယ်ဟုတ်တယ်နော်ဆိုတော့ဒီမှာများသောအားဖြင့်ဒါလူကြီးတွေများတယ်လူကြီးဆိုတော့များသောအားဖြင့်ကျွန်တော်ပုံမှန်ပြောချီးလာတယ်သူများတယ်ဟုတ်ဆိုတော့ကျွန်တော်လွန်ခဲ့တဲ့အနှစ်90လောက်ကကျွန်တော်ပုံမှန်ပြောကျွန်တော်သက်ရှင်ကြတယ်ဆိုတော့အဲ့လောက်ထဲကကျွန်တော်နိုင်ငံမှာကအများမဲ့ဖွင့်ပြောတာအခုတော့မှမြန်မာပြည်ဘာဖြစ်လဲဖွင့်ပြောစေဖွင့်ပြောစနိုင်ငံလို့ပြောနေကြတယ်ကဲ2017ရောက်နေအခုမှဘာဖြစ်လဲဖွင့်ပြောစပဲရှိတယ်အခုမှအခြေကျ business တွေလုပ်နေကြပြီဟာလာနိုင်ငံတကာကဟာတွေခေါ်ပြီးတော့အခုမှလမ်းစပွင့်အောင်တကားစပွင့်အောင်ရှိတယ်ဒါဆိုရင်လွန်ခဲ့တဲ့နှစ်တွေကအကုန်လုံးကျွန်တော်တို့မှပိတ်ဆို့နေရတယ်ရှိတယ်ဆိုတော့အခုဒီနေ့ကျန်တဲ့နေရာတွေကိုကျွန်တော်မသိဘူး
ကျွန်တော်လည်းထားလိုက်ပါကျွန်တော်ကျွန်တော်လည်းနားမလဲဘူးကျွန်တော်သိစိတ်ဝင်တော့ဒါပေမဲ့တကူပဲကျွန်တော်ဘာကိုလေ့လာလဲဆိုဝိညာဉ်ရတယ်ပတ်သက်လို့ကျွန်တော်အများကြီးနှောက်ချချင်တယ်တကယ်ပြောတာကျွန်တော်မှမှကျွန်တော်ပြန်လေ့လာတာဝိညာဉ်အဝေးကြီးကြံနေတယ်အဝေးကြီးကြံခဲ့တာကကျွန်တော်တို့ speed တင်ပြီးလိုက်ရင်လေလဲလို့ရတယ်ဗျာအာမင်ဟုတ်ပြီနော်ကျွန်တော်ပြပါမယ်အဝေးကြီးကြံခဲ့တာက speed တင်ပြီးလိုက်ရင်လိုက်လို့ရတယ်ဒါပေမဲ့ပြဿနာကလမ်းလွဲနေတာကြတော့ speed တင်ပြီးလိုက်ရင်လွဲနေမှာဖြစ်ဟုတ်ပြီနော်အဲ့ဒါကတော့လဲဆိုးတယ်ဥပမာကျွန်တော်တို့ခုပြပါမယ်ကျွန်တော်ဘဝကြီးမှာကြီးလာတယ်လို့ဆိုအားလုံးသိပါတယ်ကျွန်တော်တို့တုံတင်မှုတွေပေါ့နော်အဖိုးတွေဘွားတွေကျွန်တော်နေရတဲ့အမေဖေနဲ့နေတဲ့ခါမှာတုံတင်မှုလွဲမလာလေကျွန်တော်နည်းနည်းပြောပြတယ်ဆော့အထူးသဖြင့်ကျွန်တော်အခုဒီမှာဒီနိုင်ငံရောက်လာတဲ့ခါမှာကျွန်တော်နဲ့ရင်းနှီးတဲ့ညီကိုလေးတွေရှိတယ်လူငယ်လေးတွေပြောင်းလဲတယ်အခုပြောင်းလဲပြီးတော့သူတို့စစ်တပ်ထဲဝင်တယ်အာမေရဲဝင်တယ်အမေရိကန်အာမေရဲမှာအခုမြန်မာနိုင်ငံလာတဲ့လူငယ်တွေအများကြီးရောက်နေတယ်အတချို့ officer တွေလည်းဖြစ်နေတယ်တချို့လည်းရဲဘော်စစ်ဘော်ပဲရှိလို့ရှိတယ်ဆိုတော့အဲ့မှာညီကိုတယောက်ကသူကဘဝကြီးမှာကြီးတာသူကဒီကိုရောက်တာ14 15လောက်မှာရောက်တယ်ဆိုတော့ပြောမယ်ဆိုဒီနိုင်ငံကပြောတော့နည်းနည်းလူကြီးပြီပေါ့ဆိုတော့ဘဝကြီးမှာသူကတုံ့တင်မှုတွေအများကြီးခံခဲ့ရတယ်အဲ့တော့ဘာတုံ့တင်ခံရလဲဆိုသမီးစားပြီးရင်လူကြီးတာဟဲ့သမီးစားပြီးငင်းငင်းနေဟုတ်တယ်နော်ဒါကျွန်တော်အားလုံးကြားတယ်ငင်းငင်းနေနေဘောလုံးတော့မစားနဲ့ဘောလုံးတော့စားနေချက်ချင်းဥပေါက်ပြီးသိတယ်ဆိုတော့ကျွန်တော်တို့ကအရင်ကြောက်နေတယ်အထူးပဲကျွန်တော်ပုံမှန်ပြရဘာနဲ့ကျွန်တော်တို့ကိုတုံတင်လဲဆိုကြောက်ချင်းနေနဲ့တုံတင်တယ်ညဘက်လက်သေးမညံ့ရဘူးလက်သေးညံ့တဆီလာလိမ့်မယ်တရရလာမယ်ဟာအဲ့ဒါနဲ့ကြောက်ပြီးမညံ့ရဘူးဟုတ်တယ်နော်ကြားမှုတယ်နော်ဒါလူကြီးတွေဟုတ်ပြီနော်တကယ်တော့သူတို့ကကလေးတွေကိုကျွန်တော်ထင်ပါတယ်အော်ညမဲ့ဆောင်မမြင်မကန်းနဲ့ညက်လိုက်အသားပါသွားမှဆိုလို့ဟိုကြောက်အောင်ဆိုပြီးတော့လုံလိုက်တဲ့ဟာကဘာဖြစ်သွားလဲကျွန်တော်တို့မှဆွဲသွားတယ်ဆိုတော့ကဲဟုတ်ပြီအဲ့ဒါထားလိုက်တော့ခုနကတခုဗမာကြီးမှာထမင်းစားပြီးငင်းငင်းနေနေခုထားပြီးတော့ပြေးတယ်နေပိုက်ပေါက်ဥပေါက်ပြီးဖိမ့်မယ်ဆိုတော့ကျွန်တော်ကငငယ်လေးအဲ့ဒီသွန်စီကြီးကကျွန်တော်ထဲမှာဝင်လာတယ်ဒါပေမဲ့အဲ့ညီကအမေရိကန်ရောက်လာတယ်အခုအဲ့ညီကဒီ American Marine ထဲမှာ Marine လို့တော့သူတို့ကို training ပေးတဲ့ခါမှာထမင်းစားခိုင်းတယ်ထမင်းအဝါစားခိုင်းတာ။ဟိုသူတို့ပုံစံဝတ်တယ်မို့အဝါစား။စားပြီးတာနဲ့ချက်ချင်းငားမိုင်ပြေး။ဟာတေးပြီးဟုတ်ကော။တောင်းအောင်လုံးဝပြေးရ။ဒီတော့အဲ့မှာသူဘယ်ကိုပြန်တော့ကြောက်။ဘာလို့သူ့ရဲ့ mindset ထဲမှာကျွန်တော်လူကြီးရဲ့နင်းထမင်းစားပြီးပြေးတယ်နဲ့သိတယ်။ဥပောက်မယ်ဆိုအဲ့တော့သူ့ထဲမှာဝင်ရ။အဲ့ဒါနောက်တစ်ဝက်လည်းရောက်သူ့ရဲ့နောက်ကမိချာလိုက်တာပဲ။သူ့ဟိုထဲထုတ်လိုက်ပြီးတော့မင်းဘာဖြစ်နေရလဲ။ဆိုတော့ကြောက်နေတယ်ဆိုမပြောအမေဘာဖြစ်လဲတော်တော်သူ့မေးတဲ့ခါမှာသူကမဟုတ်ဘူးတဲ့ငါအရန်ပြေးရတယ်ငါဥပေါက်သွားပါဆိုမင်းဘာလို့ပြောရလဲငါဘိုးဘွားတွေငါ့ကိုတုံ့တင်ခဲ့တာမင်းမှကြည့်တာလူရောနေရာလုံးမင်းရှင်းမှာပြေးတာတကောင်းမှမဖြစ်ဘူးသူမြပြန်အောင်လာပြီမင်းကိုယ်တွေလမ်းတော့ပဲရောက်တယ်ဆိုတော့ခါမှာသူဘာဖြစ်လဲသူတံပေးခံရတယ်ဆိုတော့ဒီခါလေးကျကျွန်တော်ဘာပြောချင်လဲဆိုတော့ကျွန်တော်တို့ဒါဘာမှမဟုတ်တဲ့ကိစ္စလေးပါโอเคเนาะထမင်းစားပြီးမပြေးရအောင်ဆိုတဲ့ကိစ္စလေးဒါပြောမယ်ဆိုရင်ဒီလိုစင်ပေါ်မှာပြောတော့မပြောစမ်းမသိပါဘူးဒါပေမဲ့ကျွန်တော်ဘာဖြစ်လို့ပြောလဲဆိုတော့အဲ့ဒီအသေးမောလေးညာစားကျွန်တော်တို့သွန်သင်ချင်းလွဲမလာတယ်ကျွန်တော်ဘဝမှာအများကြီးရှိခဲ့တယ်ဒါလေးကမထင်နဲ့ကျွန်တော်ဆွဲသွားတာအဲ့တော့အဲ့ဒါထားလိုက်ပါအရင်ကြည့်ဒါပေမဲ့အရေးကြီးတာကျွန်တော်ပြောချင်တယ်ဝိညာဉ်ရေးရမှာအဲ့လိုလွဲသွားမယ်လို့လုံးလဲဒီနေ့လွဲနေတာအများကြီးရှိတယ်အဲ့လိုပြောလို့ကျွန်တော်ကဘယ်သူကမှဟာကျွန်တော်လက်ဆရာကြီးမဟုတ်ပါဘူးကျွန်တော်ကမနေ့တနေ့မှကျွန်တော်ပြောင်းလဲတာဒါပေမဲ့ဘုရားကြီးဝိညာဉ်တော်ဘုရားနေ့ရက်စင်တိုင်းနေ့ရက်စင်တိုင်းဘုရားကြီးကျွန်တော်ဘုရားနဲ့ပဲသွားတယ်ကျွန်တော်မြေပြောကျွန်တော်ပြောင်းလဲပြီးဒီကကျွန်တော်သွားတယ်ဘုရားကျောင်းလေးသွားပါဝင်တယ်ပါဝင်တဲ့ခါမှာကျွန်တော်တွေ့အစာဘာမှမရဘူးတဲ့တော့ကျွန်တော်ကလည်းအစာပြည့်စုံသွားတဲ့ခါမှာကျွန်တော်ကလည်းတကားပိတ်တယ်အဲ့တော့ကျွန်တော်ကဘုရားကျောင်းသွားရင်လည်းပုံပြီးစိတ်ပူလာတယ်ဟာအဲ့တော့မဖြစ်သေးပါဘူးကွာအဲ့တော့မသွားတာပဲသာရေးဘာဖြစ်လဲကောင်းပါလေအဲ့တော့ပြောမယ်ဆိုတော့ကျွန်တော်သိခွန်အများနဲ့ဖျားချောင်းကိုမသွားဘူးဒါပေမဲ့ကျွန်တော်သွားပါလေဘယ်ဖျားချောင်းကျွန်တော်အတွက်ဝိညာဉ်ရအစာစားလို့ရတဲ့ဖျားချောင်းကိုကျွန်တော်ရှာပြီးတော့သွားစားတယ်သွားစားတယ်အဲ့တော့ကျွန်တော်ဗာမဲ့လို့ဆိုကျွန်တော်နေ့တိုင်းဖျားနဲ့ပဲကျွန်တော်သွားတယ်ဖျားအောင်ဝင်နောက်တော့လည်းဖျားကိုပဲကြည့်တယ်ဖျားအောင်ဝင်နောက်တော့လည်းဖျားကိုပဲကြည့်တယ်ဖျားသွားတဲ့နေရာသွားတယ်ဖျားလုတ်ခိုင်းတာကျွန်တော်လုပ်တယ်ဒါပဲကျွန်တော်သွားတယ်ကျွန်တော်ဘာမှမလုပ်ဘူးဆိုတော့အခုဖျားကဒီဝိညာဉ်ရနဲ့ပတ်သက်တယ်ရမယ်ပြေးစီကျွန်တော်တို့ကိုဖွင့်ပြလာတယ်ဖွင့်ပြတဲ့ခါမှာခုနကျွန်တော်ပြောလို့ပေါ့ပြန်ကြည့်လိုက်တဲ့ခါမှာဟာငါတို့ငငယ်လေးကစာတစ်ခုပွားလေးကလွဲနေရတယ်များကြီးပဲစာတစ်ခုမှာလက်ကလေးတွေပိုက်ပြီးရွှေချမ်းကျက်ဆိုတာကောင်းပါလေထာဝရဘုရားကြီးငါကြီးတူတင်ဖြစ်တော်မူသည့်ငါသည်စင်းရဲမကံရစင်းရဲသောကျဆိုင်ရငါ့ကိုအိတ်စရမကောင်းပါလေဒါလေးကြည့်တာ
င်းရဲ့ပတ်သက်တဲ့ကျွန်တော်လွဲနေရတယ်ကျွန်တော်နားမလည်ခဲ့တဲ့အရာတွေအများကြီးကျွန်တော်ပြန်ပြန်တွေ့လာတယ်အဲ့ကြောင့်မှကျွန်တော်ကဘာလို့ဆိုဘုရားသခင်ကျွန်တော်ဘာလို့အောင်လဲဘုရားသခင်ရိုးရိုးလေးပဲမိဘလို့ပါလဲအချိန်မရှိတော့ဘူးမိပူပါလားအေးပါလားမိငါ့ကိုပြောတော့ကဲပါကိုရောကဲရင်ကျွန်တော်ကိုရောတွေအသက်ရှင်မယ်ဆိုမင်းကကဲပြီမသိမမိနိုင်ပိုင်းပြီမိနေပိုင်းတွေသိမယ်ကောင်မင်းကအဲ့ဒီကကဲမိဘလို့မယ်ဟာအဲ့တော့ကျွန်တော်လေးယောက်ျားပဲယောက်ျားဆိုတဲ့ကျွန်တော်ဘာလို့ဖယောင်းချော်ဂရိတီရလဲဟုတ်ကဲ့ကိုတော့ကျွန်တော်ကိုတော့ခိုင်းလာတော့ okay မခိုင်းလာလို့ကျွန်တော်ဘုရားသခင်ဒီနေ့ရှင်းလင်းသွားဖွင့်ပြရတယ်ဆိုတော့ကျွန်တော်ဘာပြောချင်လဲဆိုတော့တကယ်လေကျွန်တော် mindset ထဲမှာကျွန်တော်လွဲမောစွာခံယူထားခဲ့တဲ့အရာတွေရှိတယ်အဲ့ဒါလေးတွေကိုဒီညမှာကျွန်တော်ပြပချင်တယ်ချက်တော်ညမှာရောက်စီတိုင်းဒီနေ့ဖယောင်းကြီးငါတို့ကိုဒီနေ့2019ဒီနေ့ဒီညဒီနေရာမှာငါတို့အရောက်စီတိုင်းငါတို့မိသားစုတွေအမှုတစ်ကိုပြုမယ်ဆိုတော့ယခုသင်ရဲ့လုံးသားတစ်ကောင်းဖွင့်လာလိုက်ပါအာမင်ဟာလေလုယာမဟုတ်ရင်တော့အလကားပဲဟိုခုနပြောလို့ပေါ့ဟိုခလုတ်ကြီးပြိပြီးလာထိုင်နေတော့အလကားပဲကျွန်တော်များမှာဖျားချောင်းနဲ့သွားမှာခလုတ်ပြိပြီးထိုင်နေခွင့်ရတယ်များကြီးပဲမကောင်းတဲ့လို့သွားတာဟမရီဘက်ကခေါလုံးငါတို့သွားတာဒက်ဘရက်ခေါလုံးငါတို့သွားတာဟလာတဘိုးကခေါလုံးငါတို့သွားတာဆိုကြပါဦးဦးမနိုမစ်ရှင်ဒီနေ့နှလုံးသားတစ်ကောင်းဖွင့်ပြကျွန်တော်အထူးသဖြင့်ပြောချင်ဆိုတော့နှိမ့်ချတော့စိတ်နဲ့ကျွန်တော်ဒီနေ့ခံယူကျွန်တော်အားပေးခြင်းလေဟာလေလုယာဘာနဲ့လဲနှိမ့်ချမှုစိတ်ဘာလို့လဲဆိုမနှိမ့်ချရင်ဖယားစီမှာမနှိမ့်ချရင်လေဖယားကကြီးမားတဲ့ရံဘာမှကျွန်တော်တို့ကိုပေးလို့မရပြတ်လို့လည်းမရမနဲ့ကျွန်တော်တို့လိလာထားတဲ့တည်ထားတဲ့အရာတွေကျွန်တော်မှရှိပါတယ်လူတိုင်းမှရှိတယ်ကျွန်တော်ယုံကြည်တယ်ဆိုတော့ကျွန်တော်တို့ဟလာအလော်ပေါင်းစွာလာတယ်တချို့ကဟိုပုံမှန်ပြီးလာတဲ့ဟိုကတကယ်ကိုပညာတတ်အရှမ်းကိုတိတက်တော်ပြီးလာတဲ့လူတွေရှိတယ်တချို့ကဘာမှမမသိဘဲနဲ့ရောက်လာလို့ရှိဒီရောက်မှတက်သွားရင်လို့ရှိအမျိုးမျိုးပဲဆိုတော့လူကတော့ကျွန်တော်တို့ပုံစံပေါင်းစုံနဲ့လာတယ်ဒါမဲ့စီချောပြပချင်တယ်ဒီနေ့ဘုရားသခင်ရှိကိုတိုးဝင်မဲ့ခါမှာကျွန်တော်တို့ရဲ့နှလုံးသားကနှိမ့်ချဖို့သူပဲလိုအပ်တယ်နှိမ့်ချပြီးခံခဲ့သူမှာချီးမြှောက်မယ်ဟာလေလုယာဒီအောင်ဒီနေ့ကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ခုနကျွန်တော်ပြောလို့ပေါ့ကျွန်တော်တို့အသက်တာမှာ mindset တွေထဲမှာကျွန်တော်လွဲမောစွာကျွန်တော်သုံသင်ခဲ့ရနေရတယ်များကြီးရှိတယ်အထူးသဖြင့်ကျွန်တော်မြဲပြောပါတယ်အခုဒီနေ့ဘုရားလုခိုင်းနေရအောင်ကျွန်တော်ပြောတဲ့ခါမှာလူတွေကဘယ်ပွဲလို့ပြောနေကြည့်လဲဆိုတော့သူတို့ကျမ်းစာတွေဖတ်တယ်ဖတ်တယ်ကျွန်တော်လည်းကျမ်းစာဖတ်ပါတယ်ကျွန်တော်ပြောပြီးကျွန်တော်တို့ဒီနေ့ကျွန်တော်ဖတ်တဲ့ကျမ်းစာတအုပ်ပဲရှိတယ်ဒါပေမဲ့ကျွန်တော်ဖတ်တဲ့စာအုပ်ဒီတအုပ်ပဲဖတ်တယ်ဘာစာအုပ်မှမဖတ်ဘူးအရင်တော့ဆိုရင်အောင်မြင်မှုစာအုပ်တွေဘဝမှာအောင်မြင်စာအုပ်တွေဟာလားအမျိုးမျိုးစာအုပ်တွေကျွန်တော်ဖတ်ကြပါဒီနေ့ဘာစာမှမပေါ့ကျွန်တော်နှုတ်ပတ်တော်လွယ်ဘာမှမပေါ့ဒါပေမဲ့စစ်ချက်ကိုပြချင်တယ်အသက်ရှင်တော့ဖျားဆိုတာအချိန်တိုင်းနိုင်တိုင်းစက္ကန့်တိုင်းမိနစ်တိုင်းမှာဘုရားရှင်အသက်တည်းကိုလုံနေရဖြစ်တယ်။အာမင်။ဟာလေလုယာ။ဝိညာဉ်တွေကနေလုံနေတာ။အာမင်။ဝိညာဉ်အားဖြင့်လုံနေတာ။အာမင်။ကျွန်တော်တို့ကမသိတဲ့အခါမှာဒီစာအုပ်နဲ့စာလုံးဖတ်ပြီးတော့ဟိုဟာကမှန်လား၊ဒီဥစ္စာမှားလားဆိုကျွန်တော်လိုက်တိုင်းတယ်။လုံးမရှိဒီနေ့ကျွန်တော်တို့ပေတယ်နဲ့တိုင်ရမယ့်အချိန်ပေါ့ဘူး။ကျွန်တော်လုံးပေါင်းနှိမ့်ချပြီးခံရမယ့်အချိန်ရောက်လာပြီဖြစ်တယ်။ဟာလေလုယာ။ပေတယ်နဲ့တိုင်မှာကယေရှုခရစ်တော်ဘုရားတိုင်မှာဖြစ်တယ်။အာမင်။ဘုရားတိုင်မှာကျွန်တော်တိုင်တာမလို့ဘူး။ဟုတ်တယ်နော်။အဲ့တော့ကျွန်တော်မှရင်ကျွန်တော်လည်းဘုရားရှင်နဲ့ဖယားနဲ့ရှင်ဟုတ်ပြီနော်သင်ကဖယားပြုတ်ဝင်မဲ့ရအောင်နှိမ့်ချပြီးခံယူတဲ့ပုံမှာသင်ကကောင်းကြီးခံစားမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ဒီနေ့ဖယားခင်ပြုခိုင်းတဲ့ရာအထူးသဖြင့်အခုဖယားခင်ကျွန်တော်ဘာဖွင့်ပြလဲဆိုတော့ချိန်ချင်းနဲ့ပတ်သက်တဲ့ရာလေး။ဟုတ်ပြီနော်။ဒါကတော်တော်လေးလေအခုအများကြီးတချို့ကပြောတယ်ယေရှုခရစ်တော်ဘုရားတစ်တိုင်ပေါ်မှာဟာတဲ့ချိန်ချင်းနဲ့ပတ်သက်တဲ့ရာအားလုံးရှင်းပြပြီတဲ့။ဟုတ်တယ်ရှင်းပြပြီအဲ့နောက်ဘက်တော်လည်းငါလည်းဖတ်ပြပြီ။ငါလည်းဖတ်ပြပြီ။ဆရာကြီးတွေလည်းအခုကမ္ဘာကျော်ဆရာကြီးတွေရှိတယ်ဗမာပြည်မှာလည်းဆရာကြီးများကြီးရှိတယ်ဒီချိန်ကြီးနဲ့ပတ်သက်တဲ့အရာကိုဟိုးလုံခဲ့တယ်ကျွန်တော်တို့မပြောင်းလဲခင်ကတော့လုံနေဆရာကြီးများကြီးပဲကျွန်တော်ကမနေ့နေ့ကမပြောင်းလဲတာကျွန်တော်ဘာမှမသိဘူးဒါပေမဲ့ဖယားကဖင်ပြလို့ဖယားကလုံခဲ့တယ်ကျွန်တော်လုံတာဆိုတော့တချို့ကချိန်ကြီးဆိုတာမရှိတော့ဘူးတဲ့ No မစ်ဆွေကျွန်တော်ပြောပါချင်တယ်တချို့အရာကိုကျွန်တော်မသိတာနားမလည်တာများကြီးရှိတယ်ဝိညာဉ်ရအရနဲ့အရနဲ့ဝိညာဉ်တော့ဖွင့်ပြန်ဘလုံးမမရဒီဆောင်းတွေဖတ်လို့မရဘူးလောကမှာတော့ကျွန်တော်သင်တဲ့ဘာသာရပ်တွေလူတိုင်းကျွန်တော်ပြည့်ပညာသင်ရပါလေကျိုက်တဲ့ဘာသာကိုကျွန်တော်ဒီအုံတော့လည်းကျွန်တော်တို့သင်ယူရတယ်ဒါကြောင့်မဲသင်ယူပြီးတော့ကျွန်တော်လောကမှာ educated ဖြစ်တယ်လားအမျိုးမျိုး engineer ဖြစ်တယ်ဒေါက်တာဖြစ်တယ်အမျိုးမျိုးရှိတယ်ဒါပေမဲ့ဒီဘာသာကကျွန်တော်အဲ့လိုမရတော့ဘာဖြစ်လဲဝိညာဉ်တော်မှုတ်တည်ထားတယ်။တော့ဝိညာဉ်တော်ကမဖွင့်ပြရင်ရှင်းနေတဲ့ဟာကိုအတိအကျမမြောက်။ဒါကြောင့်မလို့တုတ်တရားခန်းကြီးတင်ငွေ23ဘာပြောလဲဆိုငါစကားကိုနားထောင်ပြီးတော့ဘာဖြစ်လဲပြောင်းလဲကြမှာပေါ့တဲ့။
တင်းတော့ပါတော့ငါဝိညာဉ်ကိုငါတွန်းလောင်း၍ငါစကားဤအ내အတိတ်ပဲကိုနားလေစေမယ်ဝိညာဉ်တော်မတွန်းလောင်းမင်းနဲ့အဲ့ဒီစံတော်ကြိုက်ရောက်ပါအ내အတိတ်ပဲကိုဘယ်တော့မှအတိတ်ချောင်းနားမလဲဒါပေမဲ့ပြဿနာကခုနကကျွန်တော်တို့ရဲ့ပြဿနာကဘာလဲဆိုကျွန်တော်တို့မှာကျွန်တော်တို့ဒီသားတွေမှာအဓိကဘာလဲဆိုကျွန်တော်ပြောချင်တယ်ကျွန်တော်ပြောချင်တယ်ကျွန်တော်ကတကယ်ဘာမှပြီးကိုချစ်တယ်ဘဝပြည်သားတွေရောက်စီတယ်ကိုချစ်တယ်ကျွန်တော်ကလူမျိုးမရှိသူတွေကလည်းသူတို့လူမျိုးဖြစ်တယ်ကျွန်တော်ကလူမျိုးမရှိကျွန်တော်ကပြောင်းလဲပြီးတဲ့ခါမှာကျွန်တော်ရမ်းမဲထူးဆန်းနေတယ်ကျွန်တော်လုံးသားပါလေကျွန်တော်ရင်တော့ကဒါမျိုးတွေမရှိပါဘူးဒါပေမဲ့ကျွန်တော်ပြောင်းလဲပြီးတဲ့ခါမှာဝိညာဉ်တွေကိုကျွန်တော်တအားချစ်လာတယ်အဲ့ဒါကျွန်တော်အတွက်တကယ်ထူးခြားဆုံးပဲကျွန်တော်ရင်တော့ဒီလိုလူမျိုးမဟုတ်ဘူးကျွန်တော်လည်းပေါင်းတဲ့ငယ်ချင်းတွေသိတယ်ကျွန်တော်လည်းငါဆိုတဲ့ငါထဲမှာကျွန်တော်လည်းထေဆုံးပါပဲငါအတွက်ပဲသူတို့မှမပြောတော့စိတ်ကုန်ဝင်သားဘူးကျွန်တော်လူများเนี่ยအခုမန်ဒေးတွေကဒီဘေးတွေအတွက်အဆာဆာမဲ့နဲ့ဆူတောင်းပေးနေဒီနေ့ Saturday Friday ရောက်လာပြီဖြစ်တယ် Hallelujah အာမင်အဲ့ဒါမျိုးဘုရားမှာတစ်ခါမှရှိဘူးကျွန်တော်တို့ဘေးတွေကတင်တည်ဖို့ကိုကျွန်တော်အရင်တော့အလိုစေတယ်လေကိုယ်နဲ့ပါဆိုင်လေဒါလူလဲပဲလေ No ဒါပေမဲ့ဖခင်ရဲ့ဝိညာဉ်ကထင်ရောက်လာတဲ့အခါကျတော့ထူးခြားစွာအောင်ဝယ်ဖြစ်လာတယ်အာမင် Hallelujah ဒီနေ့ဒီနေ့ချုပ်ပြပါချင်ပါကျွန်တော်ဗမာတိုင်းပြည်ကျွန်တော်အမြဲတမ်းလည်းပြောတယ်ကျွန်တော်ဗမာတိုင်းပြည်ကိုကျွန်တော်ကျေးဇူးဆက်ချင်တယ်။ဘာဖြစ်လို့လဲ။ကျွန်တော်ကအမှုပညာမှတယောက်ဖြစ်တယ်။ကျွန်တော်အမှုပညာနဲ့ကျွန်တော်မိသားစုသမီးဝန်ကြောင်ပြုလာတယ်။ကျွန်တော်ခလေးလေးတွေသုံးအောင်ဘဝမှာမွေးတယ်။ကျွန်တော်ချင်းဆိုတဲ့ဘွားကလည်းကျွန်တော်အမေရိကန်နိုင်ငံကိုရောက်လာတယ်။2003ခုနှစ်မှာကျွန်တော်ဒီနေ့ဒီချင်းဆိုတဲ့ရန်ကုန်မှာနောက်နေ့လေပြန်ပေါ်တက်ပြီးတော့ကျွန်တော်အယ်လီရောက်လာတယ်။2003ခုနှစ်က2003နေ့ချင်းညချင်းဒီနေ့ရောက်တော့ကျွန်တော်ဘာဖြစ်သွားမှမသိတော့ဘူး။လေပေါ်မှာတော့စိတ်ကူးရင်တော့ရန်ကုန်လာပဲ။လုံးချင်တော့ကြည့်ပြီးတော့ဟာအမေရိကန်ရောရမ်းမိုက်တာဟောရွှေပဲလေအဲလီလီစီလဲစီအောင်မြေကြီးတွေပေါက်ပေါက်ကြတာတော့သူအထဲထဲမှာအားနေတာညို့ညို့ကြည့်ပြီးတော့ကားရီကိုကြည့်ပြီးတော့ဟာဒုက္ခပဲငါဒီမှာငါမိသားစုနဲ့ဘယ်လိုနေရမလဲငါဘာလို့လုံးစားမလဲဟာငါလုံးတတ်တာလဲသချင်းပဲဆိုတတ်တာဒီလဲရောက်တော့သချင်းဆိုဖို့ဘယ်သူမှလည်းမခေါ်ဘူးဟာပြီးရောသချင်းဆိုတဲ့လူကလေမျိုးစစ်ရှင်ကလေမျိုးစစ်လို့မလို့အဲ့လူကယူပြီလားအဲ့တော့အိမ်မှာတော့ခင်မုန်းတယ်များဇနီးတယ်များမျိုးစစ်ရှင်များပါရင်နန်းလို့အခွင့်ပေးလိုက်ပါလှုပ်ရှင်းခွင့်ပေးလိုက်နားကြီးလည်းနေအောင်ကိုတော်တော့ကတော့တီးလို့ကိုတော်တော့ကတော့အလုံးပေးရတယ်တော့တော့မပိတ်ဘူးအဲ့ဒါပိတ်ရင်ပိုးဆိုးသွားတယ်ဘာလို့သူတို့ကအဲ့ဒီဟာရောပါတယ်ဟိုကျွန်တော်လည်းတကယ်ရောပါတယ်ကျွန်တော်တစ်ချင်းဆိုတော့ကျွန်တော်ကောင်းအဲ့တော့ကျွန်တော်ဒီလေးရောက်ရေးလေယူလာဆိုတော့ပြောချင်တာကကျွန်တော်မိသားစုဒီအမှုပညာဒီဘွားကနေလာခဲ့တယ်ဆိုတော့ဒီကလေးလေးနဲ့လည်းကျွန်တော်တို့မွိုင်းမှာမွေးတယ်မွိုင်းမှာပဲချီးလာတယ်ကျွန်တော်သမီးငယ်လေးကတော့တစ်နှစ်ကျော်နှစ်နှစ်နဲ့ဒီကိုရောက်လာတယ်တားက9နှစ်အငယ်မလေးက9နှစ်ဆိုတော့ကျွန်တော်မမကြီးမှာကျွန်တော်သမွေးဝမ်းကြောင်းပြုလာတယ်ဒီကျွန်တော်တို့မမကြီးသားတွေပဲကျွန်တော်တို့ကအားပေးတယ်သူတို့အားပေးတဲ့ပရိသတ်တွေရဲ့ပတ်စံနဲ့ကျွန်တော်တို့မိသားစုသမွေးဝမ်းကြောင်းထမင်းစားခဲ့ရတယ်ကျွန်တော်ဒီခြေဆုကျွန်တော်ဘယ်တော့မမေးဘူးဒီနေ့ကျွန်တော်တက်တာပြောင်းလိုက်တာကျွန်တော်မလုပ်နဲ့အခုနိုင်ငံခြားရောက်တဲ့ပုံပါလေးများကြီးရှိဒီအမေရိကန်မှာတကယ်ဘာလို့မှရောက်နေပုံပါမိသားတွေရှိကျွန်တော်တို့ထွက်လာကြဒါပေမဲ့ဒီနေ့ဘဝကြီးကိုဘာသွားလို့မလဲတချို့ကဟာဘဝကြီးမှာတကားပွင့်ပြီဟိကဝင်မဲဝင်မဲမဲကျွန်တော်ကဝင်မဲမလာဘူးဖုန်းဆက်တယ်ဟိကဝင်မဲနဲ့ဝင်ကောင်းနေတယ်ဘာဝင်လို့ကျွန်တော်ဘဝကြီးတော့များဝင်မဲလိုက်ရှာလာဘယ်ဝင်ကောင်းလဲတို့ကျွန်တော်ဝင်စိတ်ဝင်စားဒါပေမဲ့ကျွန်တော်ဘဝပြုံးစိတ်ဝင်စားတယ်ဘာစိတ်ဝင်စားတယ်ကျွန်တော်ယေရှုဆက်ချင်တယ်နေတော့မထုံးလို့မင်းကဘာယေရှုဆက်မှာကျွန်တော်တကယ်မင်းဘာကျင်းစားမှာကြီးကျယ်တယ်အင်းငါကျေးဇူးဆပ်မယ်ဘာကျင်းစားဗမာပြည်ကြီးချိန်ချင်းကလူပုံမှာကျေးဇူးဆပ်မယ်ဗမာပြည်သားတန်းချောက်စလို့ချိန်ချင်းကလူပုံမှာကျေးဇူးဆပ်မယ်အင်းအေးကောအတချင်းအရင်တော့ဆေးချပြီးတချင်းဆိုတာယူလာတမျိုးအခုအေးကောပူယူသွားပြီကျွန်တော်တော်ဖုန်းမခေါ်တော့အဲ့ဒါလည်းကျေးဇူးတော့ပဲအဲ့စကားပြောလိုက်တာမခေါ်တော့ကြောက်တယ်သူလည်းမမျိုးလေချာဒါပေမဲ့အခုတော့သူတို့သဘောပေါက်လာတယ်အဲ့ကျွန်တော်တကယ်ကြီးကမယုံကြည်သေးဘူးဗျဒီနေ့ဒီမှာပြောဖုန်းဆက်ပြောမင်းတိုင်းဖုန်းနေနေမှာငါတို့အကုန်လုံးလိုက်ပြီးတော့ကြည့်နေတယ်အာမင်ဒီနေ့မစ္စတာချုပ်ပြောမယ်ဒီနေ့ကမာပြီးဗုဒ္ဓဘာသာတွေအများကြီးစိတ်ဝင်စားနေတယ်အာမင်ဘာလို့စိတ်ဝင်စားလဲကျွန်တော်ဖုန်းဆက်တယ်အမကြီးတို့ကတဲ့ဗမာပြည်ကပါတဲ့ဗုဒ္ဓဘာသာပါတဲ့ဒါမဲ့ဆရာထုံးလုံးရဲ့တရားဟောချက်တွေလိုက်ကြည့်တယ်ဒါမဲ့စိတ်ဝင်စားတာတခုရှိအဲ့ဒါပါလဲဆိုမျိုးဆက်ချိန်ချင်းအမင်လာအဲ့ဒါကိုညာစိတ်ဝင်စားတယ်ဗမာလိုပြောမယ်ဆိုရင်တော့ဝဏ္ဏခန္ဓာပေါ့ရှိတယ်ကျွန်တော်အဲ့ဒါပြောင်းလဲပြီးကျွန်တော် 2007 မှာကျွန်တော်တက်တာပြောင်းလဲတယ်ပြောင်းလဲတဲ့နေ့ကစတယ်ကျွန်တော်ဘုံမပြူနေ့တိုင်းယနေ့တည်း
저는저는미련이없다니까요베니아여요저는삼삼님의에이메이님의자매저는에리범아비의쟁쟁루세요저는내라뜻사시면저는내라펴게되네수강님의저는펴게아구로놀러대저는봐서저는디마니라고범아비저는도와놓으면안돼요비하면저는놀이래비하게도와가야마도와미러이쟁쟁의바다리야고비하게놓고가야돼다음으로저는마호보보아리고내내펴지야ဒီမှာလူလဲမှာပိုးပွားလေးရှိလားရှိတော့ဩမရှိဘဲနဲ့ဘယ်လိုလုပ်ဖြစ်လာမလဲအဖေရှိတယ်အဖေရဲ့အမေမေးအဖေရဲ့အမေမေးမေးအများအများကြီးပဲဘိုးတွေဘေးတွေတီတွေဘာလဲမသိတော့ဆိုအဲ့ဒါတွေကိုပြန်ကြည့်လိုက်အဲ့ generation မှာကျွန်တော်ပြောပါမယ်အမေရိကန်နိုင်ငံမှာအချိန်ကြီးမရှိဘူးရှိတယ်အမေရိကန်နိုင်ငံမှာအချိန်ကြီးရှိတာလေတမရရီဂင်ခင်မှာပြတ်သွားတာဒါကြောင့်အမေရိကန်တမရအမေရိကန်နိုင်ငံရဲ့ history ကိုပြန်ကြည့်လိုက်ကျင်းရင်းရှိတဲ့အမေရိကန်သမ္မတတွေအားလုံးလုတ်ချခံရတယ်သူများတတ်လို့သိတယ်တတ်ပြီဆိုရင်အချင်းချင်းတတ်ပြီဆိုအဲ့ဒါချင်းချင်းပဲဖြစ်ဆိုရင်အမေရိကန်သမ္မတတွေကိုလုံးကြည့်တယ်ဒီသမ္မတရီဂင်လက်ထက်မှာပဲပြတ်သွားတာဒါတော့သမ္မတကြီးရီဂင်မှန်သေးတယ်နော်သူ့အခြေခံမှန်သေးတဲ့နှလုံးကိုနှလုံးနဲ့ထိကန်ပြီးဇပလုံးတစ်လုံးလိုချပါရှက်သွားတာဘာလို့ရှက်သွားလဲဒီမှာဖျားနဲ့ချင်းချင်းကိုယုံကြည်သူတွေကဖြတ်ထားတဲ့အတွက်အဲ့မှာရှက်သွားမဟုတ်သေးဘူးမဟုတ်ပါဘူးသတ္တဗရိုင်းလေဘာဖြစ်လို့လဲသူတို့ဒီနိုင်ငံကိုလာတဲ့ခါမှာဒီမှာ red indian တွေရှိတယ်သူတို့စစ်ပြစ်ကြတယ်ဟဲ့လားကျွန်တော်အကြေရောမချင်းတော့ဆိုတဲ့ခါမှာနောက်ဆုံး american ရောက်သွားတင်းပြေကိုရောက်သွားတဲ့ခါမှာ american red indian တွေအရင်စိတ်နာတယ်သူတို့လူတွေအများကြီးသေအဲ့တော့ဘာလို့သူတို့သွေးဖောက်ပြီးတော့ဘာဖြစ်လဲချိန်နေတယ် american kiss တဲ့တက်မဲ့ခေါင်းဆောင်လေသေချင်းဆုံးနဲ့သူများဖတ်လို့သေပါဆိုချိန်ကျွန်တော်ပမာပါ။ချင်းချင်းနေရှိလား။ရှိတာပေါ့။ကျွန်တော်တို့အမတန်ချစ်ခင်လေးစားတဲ့ဘိုးကျောင်းအောင်ဆန်းကျွန်တော်တို့ကတော့မစားပဲသင်ဦးတာပါ။ညီတော်မြင်ပါဒါမဲ့တပည့်တော်ကျွန်တော်တို့အမေစုကတော့ကျွန်တော်တွေ့ဘူးလေအခု။ဒါမဲ့သူ့ရဲ့အဖေတော့ကျွန်တော်မတွေ့ဘူးပေါ့။ဓာတ်ပုံတွေ့ဘူးတဲ့ကျွန်တော်တို့စားပဲသင်ဘူးလေ။ဘာလို့ခါတာလဲ။လောက်ချန်ခါတာပဲ။အဲ့ဒါလေအားလုံးကချင်းချင်းပဲ။ဒါကတကူပဲရှိတယ်အများကြီးရှိတယ်အခုနိုင်ငံတကာမှာပုံမှန်မိသားစုရောက်နေတယ်ကျွန်တော်နိုင်ငံတကာသွားနေတာပါကျွန်တော်မနေ့နေ့ရပဲကျွန်တော်ယူရိုကပြန်လာတာယူရိုရှစ်နိုင်ငံသွားပြီးပြန်လာတာကျွန်တော်သွားနေတာယူရိုသွားလိုက်ဆိုဟိုယူရိုပြန်နေရှိသွားတာမဟုတ်ပါဘူးကျွန်တော်ပုံမှန်ပြီးယူရိုပြန်နေရှိသွားတာပါအသားမဲမဲအရက်ပုပ်ပုပုံမှန်မိသားစုပါပဲဒါပေမဲ့သွားကြည့်လိုက်တဲ့ခါမှာဒုက္ခရှိတယ်ဗျာဒုက္ခရှိဘာလို့ဒီလားကျွန်တော်တို့ကထွက်လာတဲ့ဟာနာမည်ဟာဒုက္ခတယ်ဆိုပြီးလာကြတာ။ကျော်ဒီနေ့အားလေးကိုမြင်စေချင်တယ်။ကျော်ပြပြမယ်နော်ကျွန်တော်ဝင်ရတဲ့နေရာဒီခုစီတိုင်းကိုကျော်စကားနဲ့ပြန်ခံပြစီဒီမှာလဲနားထောင်နေလို့တကဘာလုံးမှလည်းနားထောင်နေ။ကျွန်တော်ပြောနေစကားဒီဝိညာဉ်သားနဲ့နားထောင်ပြပါ။အာမင်။ဝိညာဉ်မျက်စိနဲ့မြင်ပြပါ။ကျွန်တော်ဝိညာဉ်နှလုံးသားနဲ့သွားနေတာဖြစ်တယ်။ကျော်အယုတ်စီတိုင်းကိုတကယ်ဝိညာဉ်ကိုလွတ်မြောက်စေချင်တာဖြစ်တယ်။ဒီကဲဟိုဇာတိနဲ့ဟိုတိတာလာလေမှတ်တာလာလေဟိုနားထောင်ရင်တော့အမျိုးမျိုးရှောက်မြင်နေမယ်။ကျော်ဘသူကိုမဆောင်တာကျော်ဒီနေ့ယေရှုဆက်နေတာ။ကျော်ပြောရပုံမှာစကားရှင်းရှင်းလေးဝိညာဉ်ရှိသောဗမာပြည်သားအယုတ်စီတယ်ကျော်ယေရှုဆက်နေတာဖြစ်တယ်။ဘယ်ဟာကလဲဝိညာဉ်ကအရေးကြီးဆုံးပဲလူမဟာလေလုယာ။လူကဝိညာဉ်ကအရေးကြီးဝိညာဉ်လုံးကအကုန်လုပြီးမေးဆိုရင်ဝိညာဉ်ချမ်းသာရင်ကုန်ချမ်းသာပြီ။ဝိညာဉ်ချမ်းသာရင်ကုန်ချမ်းသာပြီ။ဟာလေလုယာ။ဝိညာဉ်ထွက်သွားရင်တော့ဘာဖြစ်လဲ။ဖယ်ပြီ။ဖယ်ပြီ yes ဘာနာမည်ကြီးဖြစ်ဖြစ်ဘလောက်သတိပဲဖြစ်ဖြစ်ဘလောက်ကဘာကျော်ပညာတတ်ကြီးဖြစ်ဖြစ်ဘလောက်ချမ်းသာလူဖြစ်နဲ့ဝိညာဉ်ထွက်ပေါ်နဲ့ချက်ချင်းသွားတာပဲအတုပဖြစ်သွားတာဘာမှသုံးစားလို့မရတော့တယောက်မိစေကျွန်တော်ပြပြချင်တယ်ဒီနေ့ကျွန်တော်တက္ကသိုလ်သွားတယ်ဘာဖြစ်လဲကျွန်တော်တွေ့တဲ့အခါမှာကျွန်တော်ပုံမှန်မိသားစုအများကြီးဒုက္ခရောက်နေတယ်အဆုံးဆုံးဒုက္ခကဘာလဲသလားဒီနိုင်ငံတွေမှာတော့ပုံမှန်မိလို့ဒုက္ခမဟုတ်ပါဘူးပုံမှန်မိမှာကစားကြအောင်ရှိတဲ့ဒုက္ခစီးရမရှိတဲ့ဒုက္ခဝှစ်ရမရှိတဲ့ဒုက္ခအဲတော့အဲ့လိုမျိုးလုံးစရာမရှိတဲ့ဒုက္ခအဲ့ဒါတွေမဟုတ်တော့ဘူးသူကဖြောင်းပြန်ဒီမှာစားစရာလည်းအပြည့်ဝှစ်စရာလည်းအပြည့်အကုန်အပြည့်ဒါမှမဟုတ်ဘာဖြစ်နေလဲအဲ့ဒီဟာဒီကဘာဖြစ်နေလဲပြန်ဒုက္ခပြန်ဖြစ်နေတယ်ကြောက်စရာရမ်းကောင်းတယ်ဒါကြောင့်ဆန္ဒကကျွန်တော်တို့အသာလေးကျွန်တော်တို့ပြစ်လို့ပါလေအမေစေချောင်းကလူမာဘုရားကခုနကကျွန်တော်ဒီမှာအမတို့ဝါရှစ်လုပ်တဲ့အခါမှာဘုရားကဘာပြဘောပြလဲဆိုကပောင်းချမ်းခန်းကြီးတစ်ကိုပြဖတ်ခိုင်းတယ်ကျွန်တော်ခန်းကြီးပြငယ်26မှာပါလဲ
အာရံကိုဘုရားသခင်ဖန်ဆင်းပြီဖန်ဆင်းပြီးတော့ဘုရားသခင်ဘာလုပ်လဲအာရံကိုမြားပြောင်းသွားမွေးဖွားကွာကွာမွေးဖွားလေအာရံတယောက်ပဲရှိသေးတယ်အေးဝါတော့မလာသေးဘူးပြီးတော့ဘာဖြစ်လဲအဲ့ဒီမြေကြီးရှိသမျှတရိစ္ဆာန်တွေအားလုံးကိုမေးအုပ်ဆိုးကွာတယ်ကျန်ဘုရားသခင်သူ့တဏ္ဍာန်နဲ့ညီရလူကိုဖန်ဆင်းတယ်ဘောင်းကျန်ခန်းကြီးတဲ့26ဖန်ဆင်းတယ်ပြီးတော့ဘာဖြစ်လဲအုပ်ဆိုးခြင်းအာနာအားလုံးအာရံကိုပေးလိုက်တာလူကတော့အာရံဆိုလူကိုမိစင်နဲ့ကျွန်တော်ပြောနေတာဟိုအာရံကိုလည်းမစင်စားနဲ့အရက်ရှိလားအရက်ပူလားနှကမ်းမွေးရှိလားမိုးစစ်ရှိလားအဲ့ဒါမစင်စားနဲ့အာရံဆိုမိစင်တင်နဲ့ကျွန်တော်ပြောနေလူဘာလို့ဘုရားကြီးကျွန်တော်ဖတ်ချက်ဒါပေမဲ့လူကိုဘုရားကြီးပေးတာနဲ့ဒိုမင်းနဲ့အုပ်ဆိုးခြင်းအာနာလူကိုပေးတာဒီမြေကြီးကိုအုပ်ဆိုးတလိမ့်ဆန်နဲ့အုပ်ဆိုးအကုန်လုံးအုပ်ဆိုးမြေကြီးကိုအုပ်ဆိုးကျွန်တော်ပေးတာဒါပေမဲ့ဘာဖြစ်လဲစာရန်လာတဲ့တစ်ချက်မှာလူကချိန်ချင်းပြီးသွားတယ်ဘာမှမေ့ရဘူးဒီအသီးကိုမစားနဲ့တဲ့စားတဲ့နေ့မှာအေကံမဖိနေအဲ့ဒါချိန်ချင်းပဲအဲ့ဒါကောင်းကြီးစကားလားချိန်ချင်းစကားလားချိန်ချင်းလားဖိရဲဆိုချိန်ချင်းပဲနေ့သိမင်းတော့နေ့သိမင်းကိုသားမီးပြောင်းမပြောနဲ့မလေးလေးလေးအဲ့ဒါတကယ်အဆိုးဆုံးချိန်ချင်းလားကိုနှုတ်ကကိုသားမီးပြောလိုက်ပေါ်ပြီလားနေလို့လေဘယ်တော့မှတသက်လုံးတုံးချမဲ့ကောင်မဟုတ်ဘူးတော့ကြည့်လိုက်အဲ့ကလေးမိဘတွေကပမာကြီးမှာပက်ပက်ဆက်ဆက်ပြောခဲ့တာစိတ်တုံပြီးငါးမိနစ်လောက်မှလွတ်လိုက်တာအဲ့ကလေးကဘဝတခြားလို့နိုင်ငံတကာရောဘယ်နေရာရောတော့ကြည့်လိုက်ဆုတ်ပြတ်သွားနေရပဲ။ဘာဖြစ်လို့လဲ?ချိန်ပြေ။တိတ်ကြောက်ရှာပေါ်နေအဲ့ခတ်စက။ဒါကြောင့်ဒီနေ့ဘုရားကဒီချိန်ကြီးဝင်သွားတဲ့ခါမှာဘုရားကနီလန်းပေါင်းစုံနဲ့လုပ်ပါလေရှင်းတယ်။ရှင်းတယ်ရှင်းတယ်ရှင်းတယ်။ဘာလို့သူကလူကိုဘုရားကဖန်ဆင်းတဲ့ကသူနဲ့မိသားရဖွဲ့မယ်။သူ့ရဲ့အချက်စီကလူမဘုရားကထားတာအကြီးကြီး။ဟာလလို့ရ။လူမဘုရားနဲ့အချက်စီအကြီးကြီး။ဒါပေမဲ့အဲ့ဒါကြီးကပြတ်ဒီဘာမဟုတ်ပြည်ရတယ်ချက်ပြတ်ပါအဲ့တော့ဘုရားကနှောင်းလက်ထက်မှာကဘာယူပြန်ပြီးတော့တခါစေးအခါပြန်ခဲ့တယ်မရဘူးအဲ့နှောင်းမိသားစုရှစ်ယောက်ကြတခါပြန်ပြီးတော့အချိန်ရပြတ်ပါကဲနောက်ဒုတိယအာဒံယေရှုလွတ်လိုက်တယ်လူတွေပြောတယ်ယေရှုတစ်တိုင်ပေါ်မှာရောက်ပြီးတဲ့အကုန်လုံးချိန်ချင်းလွတ်ပြီးတယ်ချိန်တည်လို့လားအခုယေရှုလာတယ်ကဲလူကလည်းနှစ်တောင်တော့ချိန်ချင်းတစ်တိုင်ပေါ်မှာရှင်းပြီးမှတ်တယ်ယေရှုအလုံးလုံးပြီးသွားပြီယေရှုကိုယုံတဲ့သူတိုင်းကယ်တင်ခြင်းရလားကြည့်ပြောကြည့်အောင်ယေရှုကိုယုံတဲ့လူကယ်တင်ခြင်းရလားနှစ်မျိုးဖြစ်နေတယ်နော်ရတယ်ဗျာယေရှုကိုယုံတဲ့ကယ်တင်ခြင်းရလားဆရာလုပ်ပေးတာကဆရာယုံတာလည်းမရဘူးလည်းမရဘူးလုပ်ပေးပြီးသားပါဗျာအမှန်ရယေရှုကိုအားတော်လို့ယုံဒီလက်ခံရဲမကြတော့အဲ့ဒီမျိုးလာအာမင်ဒါပေမဲ့စစ်တဲ့တဲ့ဒါပေမဲ့လာနော်အဲ့ဒါပေမဲ့ကြောက်ရွံ့ကောင်းတာဟုတ်ဟုတ်ပြီကျွန်တော်အဲ့ဒါကိုရှင်းနေတာပေါ့ဒါပေမဲ့ကျွန်တော်ပြောချင်တာကသရုံးမိ10ယောက်ရှိတယ်ဟောပြီးတော့ဒီကြအားလုံးသိတယ်ဒါဆိုသရုံးမိ10ယောက်ကဘာလို့ပြောရလဲယုံကြည်သူများယုံကြည်သူဆိုတာစစ်တိုင်ပေါ်ကလုတ်ပေးပြီးတဲ့ယေရှုခရစ်တော်ပြောင်းယုံနေသူဟုတ်တယ်နော်ဟုတ်တယ်နော်အဲ့ယုံကြည်သူကဘာလို့ခေါ်လဲတတော်သမီးလို့ခေါ်တယ်ဒါပေမဲ့အဲ့သရုံးမိ10ယောက်လုံးပါလားမပါဘူးဒါဆို10ယောက်လုံးမယုံလားယုံတာပဲဒါပေမဲ့10ယောက်လုံးပါလားကြည့်ကြည့်ဟုတ်ပြီအဲ့ဒါထားလိုက်ကျွန်တော်အဲ့ကြောင့်ပြောမလို့သတော်သမီးကြောင့်ပြောမလို့ဒါပေမဲ့ကျွန်တော်ပြောပြချင်တယ်ဒါဆိုယေရှုကယ်တင်ခြင်းလုပ်ပြီးတာယုံကြည်သူတိုင်းကယ်တင်ခြင်းရစကားနဲ့တော့ရရမှာပေါ့ဆရာတွေပြောတော့ခင်ဗျားကျွန်တော်ပြောတဲ့အယုံငယ်လေးသဘောပေါက်ခင်ဗျားကယ်တင်ရဆရာတွေရှင်းပါတော့ရရပါမှာပေါ့ဒါပေမဲ့ခုနဆရာတွေမှာပါမလားမပါဘူးမပါမဲ့ခြံခဲ့ပဲယုံကြည်သူရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ပြောချင်တာဒါကိုဒီကကျွန်တော်ပြန်ညင်တာပေါ့အဲ့တော့ယေရှုကဒီတိတ္တံပေါ်မှာကယ်တင်ခြင်းကိုလုပ်ပေးပြီဒါမဲ့လူတိုင်းကယ်တင်ခြင်းရလားတခြားဘာသာဝင်တွေကမသိလို့မယုံလို့မရတာထားလိုက်တော့ကတ္တရာမရှိကျွန်တော်တို့ခရိယန်ဆိုယုံပြီးတော့ကြံရမယ်ခရိယန်တွေမရှိဘူးလားရှိတယ်အတပုံကြီးတပုံကြီးဟုတ်တယ်ကဲကြည့်အဲ့ဒါကယ်တင်ခြင်းမရှိသေးဘူး။ကဲဒါဆိုရင်ချိန်ချင်းယေရှုတဲ့ဝင်ချိန်ချင်းရှင်းပြီလား။ရှင်းပြီ။ရှင်းပြီ။ဒါပေမဲ့ယုံကြည်သူတဲ့ကယ်တင်ချိန်ချင်းကလွတ်ပြီလား။အဲ့ဒါကြောင့်ပြောတာ။အဲ့ဒါကျွန်တော်သိလို့လားကျွန်တော်မသိဘူး။ဘသူကသိတယ်ဆိုတော့မလွတ်မှန်းသိတဲ့ဘုရားကသိလို့ဒီရာကိုလုတ်ခိုင်းတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ
ဘုရားကသိတယ်သူ့ဝိညာဉ်နဲ့ဘယ်ဝိညာဉ်နဲ့မလို့ဆိုတော့သူသိတယ်တရားဟောဆရာသိတာမဟုတ်ဘူး नो ဘုရားကသိတာမင်းစတဲ့ကျွန်တော်ပြောပြချင်တယ်ကျွန်တော်ပြောမှာဗမာပြည်မှာကျွန်တော်ဗမာပြည်ကလာတဲ့ဘက်ကျွန်တော်ပြောနေတာဗမာပြည်ကကျွန်တော်နေတိုင်းကောင်းကြည့်ပေးတယ်နေတိုင်းဆူတောင်းတယ်တိုင်းပြည်ခေါင်းဆောင်ကျွန်တော်နေတိုင်းသစ္စာရှိတော့ကောင်းကြည့်ပေးတယ်အရာရဲ့ကြည့်တယ်မင်းစအရာရဲ့ကြည့်တယ်ဘာလို့အဲ့ဒီချိန်ချင်းနေမလွတ်ရင်ကျွန်တော်တို့ညီကောင်မတွေဆင်းသွားခြင်းတွေကဗမိုင်းမှာမရှိဘူးလားမကြံရအောင်လားကြံပြည့်တယ်များကြည့်ပဲမိတ်ဆွေကျွန်တော်ပြောပြမယ်ရိုးရိုးလေးဒီမြေကလေချိန်ချင်းရှိနေအဲ့ဒီမှာချိန်ချိုက်တော့ဝင်ထွက်တယ်ဒီကြောက်စရာကောင်းတယ်မိတ်ဆွေကျွန်တော်ပြောလူတွေကချိန်ချင်းကိုတေချာမရှိကြဘူးကျွန်တော်တင်ချင်းကိုအခုမှဖျားဖွင့်ခံမှာကျွန်တော်တေချာလိလာတဲ့ခါမှာချိန်ချင်းအမင်္ဂလာတော့ကြောက်စရာကောင်းတာဘာလို့လို့ဘာမှဖြစ်မလားအဲ့ကိုရီမုံတော့အဲ့ဒီချန်ပီယံရှစ်အဲ့လိုသွားတာတိတ်ကြောက်ချင်တီလီတာချိန်ချင်းနဲ့ဆယ်ဆက်သွားတယ်ကက်ကြည့်ယူယူတာမချိန်ချင်းက၄ဆက်သွားတယ်တီလီတာချိန်ချင်းပိုဆိုးတယ်ဟိုမိန်းမယူလိုက်ကလေးတယောက်ထားခဲ့လိုက်ဒီမိန်းမဖောက်ပြလိုက်ဟိုမိန်းမအေးအဲ့ဒီကောင်ဆယ်ဆက်သွားတယ်စိုက်တာတိတ်လွယ်တယ်နော်ဆက်ရတာတော့အရန်လွယ်တယ်15မိနစ်နိုင်ခွက်ကတော့ဟောဘဝမှာကောင်းတယ်လေဒါပေမဲ့ဆင်းဆက်ချိန်ချင်းကအနက်ချောက်ချောက်ကောင်းတယ်အဲ့လိုပြောလို့ကျွန်တော်၆တော့ပေါ့ဘုရားကြီးကဒီနေ့ဘာဖြစ်လဲလွတ်ချင်တဲ့ကိုဘုရားကြီးပေးပြီးသားဖြစ်တယ်ဟာလေလုယာအာမင်အာမင်ဒါပဲနေချာပြီးခံတတ်ဖို့လို့ကျွန်တော်တို့ဒီလာခဲ့တဲ့ခါမှာကျွန်တော်ချိန်ချင်းမလွတ်ဘူးမလွတ်တဲ့ညီကောင်မတွေအများကြီးပဲအထူးသဖြင့်အထူးသဖြင့်ယုံကြည်သူခရစ်ယာန်တွေကမလွတ်တဲ့သူတွေအများကြီးပဲကျွန်တော်ဒီနေ့ကောင်လာတဲ့ခါမှာတော်မျိုးမျိုးလာကြလို့ရှိတယ်။တချို့တကယ်ကိုသစ္စာရှိသောယုံပြီးယုံကြည်ခြင်းနဲ့ရောက်လာတဲ့သူလည်းရှိပါတယ်။တချို့ကအကြောင်းမျိုးမျိုးနဲ့ယုံတဲ့သူလည်းရှိတယ်။ဗရိဇံတော်မှာအမလေးလေးကရှိပြီးဆရာတဲ့ခံထားတဲ့ဒီကဆရာနဲ့ပြန်ခိုင်းငါးကလည်းဟာလှုပ်ဆမ်းပါဦး။လေးကဘလို့ခံခဲ့တာလဲ။မဟုတ်ဘူးတဲ့။ဗမာပြည်ကနေမလေးရှားသွားတဲ့နေ့မှာတစ်ခါခံတယ်။မလေးရှားရောက်တဲ့အခါမှာကောင်မလေးတရားကြိုက်တော့တစ်ခါခံတယ်။ပြိုဟိတ်ကောင်မလေးနဲ့ပြတ်သွားပြီးနောက်သင်းတော်တစ်ခုမှသွားတဲ့ခါမှာအဲ့ဒီသင်းတော်နဲ့အဆင်ပြေအောင်နောက်တစ်ခါထပ်ခံတယ်။အဲ့ပြီးတော့အဲ့ဒါမကြပါဘူး။အဲ့မှာတနေ့တော်နေအဲ့ဒီသင်းတော်နဲ့မသွားပြီပြန်။အဲ့ဒါနောက်ဆုံးကောင်မလေးတယောက်ထပ်ကြိုက်တယ်။ကြိုက်ပြီးတော့နင်းလင်းလင်းမမနေငါနင့်ကို UN ရှောက်ပေးမယ်အမေရိကခေါ်ပါမယ်။အဲ့မှာလင်းလင်းမနေပါဆိုနောက်တစ်ခါထပ်ခံတယ်။လေးကခပ်ပြီးသွားပြီဆရာ။ဒါမဲ့အတ္တဒါလုံးဝဆုံးပြီ။အဲ့ဒါမျိုးတွေအများကြီးရှိတယ်အများကြီးရှိမရဘူးမိတ်ဆွေဒီနေ့ဘုရားသခင်ကဒီနေ့ဒီချိန်ချင်းကိုဘုရားသခင်လွတ်ပေးနေတယ်ဒါပေမဲ့ကျွန်တော်တို့ဘုရားသခင်ကဘာခိုင်းလဲဆိုတော့ယေရှုပရိသတ်ခံတဲ့အကြောင်းလေးကိုဘုရားသခင်ပြန်ဖွင့်ပြတယ်ကျွန်တော်မသိပါဘူးကျွန်တော်ငယ်တော့ကြားဘူးလေကြားဘူးလေဒါဆိုကျွန်တော်နားမှာလည်းဆရာတွေအများကြီးရှိတယ်ကျွန်တော်အစိုးရဖြစ်လာတဲ့အခါမှာကျွန်တော်အမြဲတမ်းပြောပါတယ်ကျွန်တော်နားမှာအစိုးရယန္နာဟုရှိတယ်အစိုးရဘာတွေကြားဘူးလေကျွန်တော်တို့၃ယောက်ကိုဘာတွေထွန်းထွန်းเยเรนาอู3รอบကို special လိုက်ပြီးတော့ bible study ပေးတဲ့ဆရာရှိတယ်။သိတော်တယ်ဆရာ။ chance of gain ဆောင်လို့အနက်တိပဲကစားဖွင့်တာ။အရန်တော်တယ်။အမတန်နဲ့နှိမ့်ချပါကျွန်တော်တို့လည်းအမတန်ချစ်ပါ။အမတန်နဲ့တော်ရှင်ဒီနေ့တည်းနဲ့ stay alive ပါ။အသက်ရှင်နေရှိပါ။နိုင်ငံတစ်ခုမှာ။ဒါပေမဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တို့ကျွန်တော်မကြားခဲ့ရအောင်။ကျွန်တော်မသိဘူး။တခြားဆရာတွေလည်းမရှင်းပြခဲ့ဘူး။ယေရှုခံတော်ဗတ္တိဇံ။အဘာလဲယေရှုခံတော်ဗတ္တိဇံ။ဒီတိုင်းပဲလေရေရေထဲမှာနှိမ့်လိုက်တာပဲလေ။ဒီဗတ္တိဇံခံတာမဟုတ်ဘူး။မဟုတ်ဘူး။ကြောက်ချက်လေးတခုကြည့်ချင်တယ်။ယောဘဝတ္ထုခံကြီးအရင်ကြီးကြီးတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်ဘာလို့ဒီအောင်လဲဖတ်လဲဆိုတော့ဒီနေ့ကျွန်တော်တို့ကိုမယုံကြည်သူတွေပေါ့နော်တခြားဘာသာဝင်တွေကျွန်တော်နဲ့ဆွေးနွေးနေတဲ့သူတွေရှိတယ်ယောဘဝတ္ထုခန်းကြီး14ငယ်1ကိုကြည့်အောင်ယောဘဝတ္ထုခန်းကြီး14ငယ်1မှာဘာပြောလဲဆိုလူသည်တဲ့လူသည်တဲ့เนาะဒီလိုပြောတယ်လူသည်တဲ့မိမဖွာသောသူဖြစ်သည်ဖြင့်တဲ့အသက်တို၍ဒုက္ခနှင့်ပြည့်စုံပါ၏ကဲတွေ့ကျွန်တော်အားလုံးကြည့်အောင်ဟောပြီနော် ready 1 2 3လူသည်မိမဖွာသောသူဖြစ်သည်ဖြင့်အသက်တို၍ဒုက္ခနှင့်ပြည့်စုံပါ၏ယောဘဝတ္ထုခန်းကြီး15ယောဘ15ကိုကြားရအောင်နောက်တစ်ခန်းယောဘ14ပြီးတော့15အငယ်14 15 16ကိုဖတ်ရအောင်
ယောဟန်ဝတ္ထုခန်းကြီး15အခန်းငယ်14မှာလူသည်အဘယ်သို့သောသူဖြစ်၍တန်ရှင်းနိုင်သည်မိမဖွားသောသူသည်အဘယ်သို့သောသူဖြစ်၍ဖြောင်းမနိုင်သည်ခကြည့်ဟောပြီနော်ခုန14မှာသာပြောလဲလူသည်တဲ့မိမဖွားသောသူဖြစ်အသက်တုံပြီးတော့ဘာဖြစ်လဲဒုက္ခနဲ့ဖြစ်တယ်ဒါဆိုရင်ယေရှုကဘယ်သူဝမ်းနေဖွားလာလဲမိမဟုတ်လားမိမဖွားဝမ်းဖွားလာဟုတ်လားဟုတ်တယ်လေဟုတ်ပါပြီဟုတ်ပါပဲလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျန်တာကပြောတာလေမှန်တယ်သူ့မိန်းနာမည်ဘာလို့လဲအဲမေရမာရီဟုတ်တယ်နော်အဲ့တော့မိမဝမ်းကနေဖွားလာဘာလို့လဲယေရှုအဲ့တော့ဒီမှာဒီယောဘဝတ္ထုခန်းကြီး14မှာပြောထားပြီးသားဘာပြောလဲမိမဖွားသောသားသည်တဲ့အသက်တို့ပြီးဒုက္ခနဲ့ဖြစ်တယ်ယေရှုမွေးမွေးလာတယ်ဘယ်ကဖွာလာလဲမိမဝမ်းဖွာဒုက္ခပါလာလားပါလာပါဘယ်လိုသိလဲကျန်တာရာတိလေကျန်စာအဖြစ်သိဟုတ်နော်ဟုတ်တယ်မှန်တယ်အဲ့စကားတော့မှန်တယ်ဒါပေမဲ့ကျွန်တော်တို့ငငယ်တဲ့ကျွန်တော်ချားမှုနေတော့ယေရှုဖွာလာဘာမှဖွာလဲဒါဖြစ်မှာဖွာလာမဟုတ်ဘူးဆန်ဖရန်စစ္စကိုကမလေးအမတမကောင်းသောဆေးဝင်မှာမဟုတ်ဘူးနော်ဘာမှဖွားလဲနော်တင်ကုန်နော်တင်ကုန်တော့ကျွန်တော်မသိဘူးဗျာကျွန်တော်ခုဒီအယ်လီယန်နေဆန်ဖရောင်လာတဲ့ခါမှာလမ်းမှာကြားထဲမှာနေတနေရာရှိရင်ကျွန်တော်နာမည်တော့မသိပါဘူးအဲ့ညာအဲ့ဒါကျွန်တော်ကားထဲမှာအေကောင်းဖွင့်ထားတယ်မှန်ကုန်အလုံးပိတ်တာအဲ့ညာလဲဖြတ်ကောနော်ချီနဲ့နာလိုက်တာအဲ့ဒါလင်းမြန်းယောက်ကြည့်ပြီးတော့ရံဖြစ်မလို့နေမြန်းအီးပေါက်လာပေါ့ဒါပေမဲ့အနားအတိတာပါလေအမေနော်ဒါလူချင်းမို့နွားချင်းအရန်တန်လာအဲ့ဒါနွားတင်းကောင်မို့နွားမွေးထားတဲ့ခြံခြံလေးမင်းမှာကျွန်တော်ဖြတ်လာဟုတ်ပြီနော်အဲ့တော့ပြောချင်တာခဏလေးဖြတ်တာတော့မအိတ်တော့ခံရလားခံရတယ်ခဏလေးဖြတ်တာကိုနွားချင်းနဲ့နားလိုက်လာဗျာဒါပေမဲ့ယေရှုကဘုံမှာမွေးနေနွားတင်းကောင်နွားချင်းနဲ့ရှိတာရှိတော့ဘူးဒါဆိုယေရှုကမွေးတဲ့ဒုက္ခပါလာလားပြီးတော့တနစ်ပြည့်တဲ့ခါမှာဘာလို့ရလဲဖပြေးရတယ်ဟီရိုကလိုက်တမယ်တဲ့ဟီရိုကတမယ်တဲ့ဘယ်သူလို့တမလဲတနေ့ဟာကဲကြည့်ဦးနှစ်နေ့အောင်ဟုတ်လားတနေ့အောင်လားနှစ်နေ့အောင်နှစ်နေ့အောင်ကဲကြည့်ဦးယေရှုကမွေးလေကဘာဖြစ်လဲနွားတင်းကောင်မွေးလေပြီးတော့ဘာဖြစ်လဲထွက်ပြေးရလားပြေးရတယ်ဘယ်တော့မှပြန်လာရလဲဟီရိုဟီရိုဖေးမပြန်လာရဟုတ်တယ်နော်ဆိုပြောနေတာကမချမ်းသာတယ်မှာသူတို့အကုန်လုံးကိုးကားထားပါလေကျွန်တော်ကပြောနေတာကျွန်တော်လည်းယေရှုကိုမျက်နှာချစ်ပြီးယေရှုနဲ့အသက်ရှင်သောသူပါဟုတ်ပြီတော့ဒါပေမဲ့တချို့ကကျွန်တော်ဟာထုံးထုံးကယေရှုကိုချိန်ရင်းပါလေဆိုပြီးတော့အမျိုးမျိုးပြောနေ No မင်းစီခဏလေးခဏလေးကျွန်တော်ကစုပ်ပြောနေတာပေါ့ဘယံကကျွန်တော်ကိုတကူးစီတကူးစီစွတ်ထုတ်ပြပြီးတော့ဒီအရာလေးကိုရှင်းပြတယ်ဟုတ်တော့တချို့ကလည်းချမ်းသာယူယေရှုကလုံးဝဖယားသားစစ်လုံးဝဖယားသားစစ်လူစားတိလုံးဝမပေါင်းလူစားတိလုံးဝမပေါင်းလို့ဝင်ခံရတဲ့ဝိညာဉ်ကပါဝင်နေတယ်တလား any price any guy no ယေရှုကလူစားတီတရားခိုင်လို့ yes တရားရခိုင်လို့ hallelujah တရားရခိုင်လို့လူစားတီမခိုင်အဲ့တဲ့တိုင်မတက်လို့မရဟုတ်တယ်ဖယောင်းစားတီမှာသိလို့လည်းမရအဲ့တော့လူစားတီနဲ့လာတဲ့ခါမှာလူစားတီမှာဘာလို့ပါလာလဲဒုက္ခတော့ပါလေဒုက္ခမှာမွေးလေရကြည့်အဲ့ဒီခင်မလဲတဲဟုတ်ကန်းနေမရှိဘူးလားရှိပါလေတဲကိုရနေဒါပေမဲ့အဲ့ညာဒီဘာဖြစ်နေလဲပြည့်နေတယ်တဲ့ကျွန်တော်ကြားမှုတွေနော်ဟိုအရင်တော့ဆရာတွေတင်ပေးတာပြည့်တယ်ရောနေစရာဖောင်းစရာမရှိလို့နောက်ဆုံးပါမှာလဲနောက်ဆုံးပါမှာတော့ဖွားရမယ်ဘယ်တော့ဒုက္ခများလဲစဉ်းစားကြည့်ရဒီမှာဒီမှာမိခင်တွေအများကြီးရှိပါလေဒီမလေးဆေးဝင်ဒီမှာအဲဖုန်းနဲ့ဝင်လာတော့ဒုက္ခတော်များတာနော်ဟုတ်တယ်နော်နောက်ဆုံးပါမှာဘာမှလည်းမရှိအဲကောင်းလည်းမရှိဘူးဟိုပါမှာဒီမှာဘာဘလိုင်းမွေးရတာလူလုံးမွေးတာလူလုံးမွေးတာတချို့ကဗာလဲဖယားလို့ယေရှုကရမုန်နဲ့များဟိုကောင်းရင်ခမဲတော်ကများမွေးပြလိုက်လားမပြောနေတာ No loser တွေလူလုံးမွေးတာချက်ကြိုးကြီးနဲ့မွေးတာဒါကြောင့်မလို့ဗာဖြစ်လားသူ့မှာဘာပါလာလဲဒုက္ခပါလာတယ်ဒုက္ခပါလာတယ်အဲ့ဒါဘယ်သူကသိလဲဆိုခမဲတော်ကသိတယ်ကျွန်တော်ကျန်းစာကုန်းဖတ်တယ်သူကမသိဘူးဒါကြောင့်မလို့ဒီဒုက္ခလည်းဘာလို့လာလဲရှင်းရတယ်အဲ့ဒီဒုက္ခနဲ့အစ်တတိုင်မတက်လို့မရဘူးသူဟာရှစ်ကောင်ဖြစ်တယ်နောက်တစ်ခုကဘာပြောလဲယောဘ15မှာတကယ်ဖတ်ကြည့်အောင်ယောဘ15 14မှာခုနဖတ်ကြည့်တာဘာပြောလဲ
လူသည်တန်ရှင်းနိုင်တယ်ဟုတ်ပြီနော်မိမဖွာသောသူသည်အဘယ်သို့သောသူဖြစ်၍ဖြောင့်မတ်နိုင်တယ်ဒီကျမ်းစာကိုမှတ်ထားလိုက်ပါဟုတ်ပြီနော်လူသည်အဘယ်သို့သောသူဖြစ်၍ဘာဖြစ်လဲတန်ရှင်းနိုင်တယ်မိမဖွာသောသားသည်အဘယ်သို့သောသူဖြစ်၍ဖြောင့်မတ်နိုင်တယ်ကျွန်တော်မနေ့တည်းရရင်အင်္ဂလိပ်ကျမ်းစာကိုကြည့်တဲ့အခါမှာMatthew chapter 3 first blog 15 hold on 15 ma ai ma pa pyu le so fulfill all righteousness of faith pa chi lai ma no Matthew chapter 3 verse 15 ma Matthew chapter 3 verse 15 maเดี๋ยวอีนี่โหลพับไปก่อน NIV NIV version มา อีนี่โหลเดี๋ยวพับไปบ่า NIV version Matthew chapter 3 verse 15ไม่ลําติชิล่ะชิเตียวพับไปแล้วเนาะ Thank you ยะเลยทายให้พับเลยได้มาเลยอาตันนี้ชิเตียวพับไปเลยยะ Jesus replied Let it be so now It is proper for us to do this to fulfill all righteousness Yeah yeah พอมั้ยเนาะ Fulfill all พับไปเลย All righteousness พอมั้ยเนาะ So fulfill all righteousness ก็เราประมาณลงเยอะเลยสรุปแล้วบอกအဲဖြတ်မှတ်ခြင်းပါဟုတ်ပြီနော်ဆိုတော့ full face ဆိုတာတော့အလုံးစုံဟုတ်တယ်နော်ကြောင့်အလုံးစုံပါပဲလေဖြတ်မှတ်ဖို့ရအတွက်ဖြစ်တယ်လို့ကျွန်တော်တို့ဒီလိုယူရဟုတ်တယ်နော်ဒါ NIV version ပါဆိုတော့ဒါဆိုရင်ယေရှုကယောဟန်ရှင်ကိုဆင်းလိုက်ဗတ္တိဇံခံတဲ့အခါမှာသူပြောလိုက်တဲ့စကားဖြစ်တယ်ယောဟန်ကပြောတာဒါပေမဲ့ဆရာကြီးယူရတာပြန်တာသိကောင်းတယ်ဘာလို့လဲဝိညာဉ်တော်တန်ရှင်သောဝိညာဉ်တော်ပါတဲ့အခါမှာဆရာကြီးယူရတာပြန်လိုက်တာပုံပြီးပြည့်စုံတယ်ဘာလို့ပြောလဲဒလားအလုံးစုံသောတရားပြည့်စုံမှုဖြစ်တယ်Hallelujah. ဟုတ်ပြီနော်။ဟိုမှာတော့ဖြောင့်မတ်ခြင်းလို့ပြောတယ်။ဟုတ်တယ်နော်။ Fulfill all righteousness. ဆိုတော့ပြောချင်တာကဒါဆိုရင်ယေရှုက तू ဖြောင့်မတ်ဖို့အတွက်လာပြီးဟာလားအလုံးစုံဖြောင့်မတ်ဖို့အတွက်ငါသည်ဒီဗတ္တိဇံကိုခံလို့ဆိုဒါဆိုယေရှုကမဖြောင့်မတ်ဘူးလား။မင်းတောင်မရှိဘူးလား။ရှိတာပေါ့။ရှိတာပေါ့။အလုံးစုံဖြောင့်မတ်ဖို့အတွက်လာလေဆိုရင်ဒါဆိုယေရှုကမဖြောင့်မတ်လို့လား။မဟုတ်ဘူးယေရှုကမဖြောင့်မတ်တာမဟုတ်အဲ့ဒီလူစားတိကမဖြောင့်မတ်ဘူး။ Hallelujah.Hallelujah. ဒါပဲပြောချင်တာအလုံးစုံသောတရားဆိုတာပါပေါ်ပါဘူး။ခုနမဖြောင်းမခြင်းနဲ့မတန်ရှင်းခြင်းနဲ့ဟဲ့လားဒီလူစားတိကအရာကိုပြောနေတာ။ဒါကြောင့်မို့ဒီအရာတွေအားလုံးကိုရှင်းပြရတဲ့ငါ့ကိုယောဟန်မင်းစကားနဲ့ငါ့ကိုခမဲတော်ပြလို့လိုက်တဲ့မင်းငါ့ကိုဗတ္တိဇံပေးပါပြောချင်တာဒီဒိတ်ပဲပဲ။ဒါကြောင့်မို့ယောဟန်တစ်ခုပဲပြောတယ်။အလုံးစုံသောတရားပြည့်စုံမှုဖြစ်တယ်။မင်းငါ့ကိုဗတ္တိဇံပေးပါ။ဒါကြောင့်ကျွန်တော်ပြောချင်တယ်မိတ်ဆွေ။ဒါကလေးကျရင်ကျွန်တော်တို့ကဝိညာဉ်တော်ရဲ့ဖွင့်ပြခြင်းမရှိရင်ဒါကြောင့်ကကုနာနှုတ်ပါတော့ဘာပြောလဲသင်တို့ပေါ်ဆုံးငါ့ဤဝိညာဉ်ကိုငါသွန်လောင်း၍တဲ့ငါစကားဤအနတ်အဓိပ္ပာယ်ကိုနားလည်စေမယ်ဝိညာဉ်တော်ကမဖွင့်ပြရင်စကားဤအနတ်အဓိပ္ပာယ်အလုံးစုံကိုကျွန်တော်နားမလည်ဘူးကိုလည်းခြင်းကိုကိုဆွဲယူပြီးတော့အခုပြောနေကြတဲ့ကောင်အခုလည်းထွက်ကုန်နှုတ်မစီကျွန်တော်ကတော့ဘာမှမသိဘူးကျွန်တော်ကလုံးလည်းမလုပ်ချင်ဘာတိုင်းပြောတာကျွန်တော်ဘုရားရှင်ရဲ့ရည်ရည်ချက်ဖြစ်ရတာဘုရားရှင်ကကျွန်တော်ပြောပြမယ်ကျွန်တော်က2015ကလုံးလည်းလုတ်ခိုင်းတာကျွန်တော်ရုပ်နေတဲ့အတိုင်းခိုင်းတယ်ကျွန်တော်ကဘုရားသခင်ကိုကလီကမာလို့ကျွန်တော်ပတ်ပြေးနေတာကျွန်တော်နိုင်ငံတကာကိုသွားတယ်ကျွန်တော်ဗတ္တိဇံပေးတယ်မေကြီးကျွန်တော်2015ကဗတ္တိဇံပေးတဲ့လူတွေအများကြီးပဲဒါပေမဲ့ဒီအကြောင်းရောကျွန်တော်လုံးဝမရှင်းဘူးကျွန်တော်ဘုရားသခင်ကိုလူတွေကြားနေတာဘုရားသခင်ကအခု2016ကိုပါတယ်ကျွန်တော်အပြတ်မလုံလားမလုံလားအဲ့ဒီအရာကိုမပြောပြီးလုံလားမလုံလားမလုံလားမလုံရင်9နာရီအများကြီးမဟုတ်ဘူးငါနိုင်သူ့ဝိညာဉ်ကျွန်တော်ထင်ရထုတ်လိုက်တာကျွန်တော်ဂျုံပြစ်သွားကျွန်တော်အရကြောက်သွားကျွန်တော်ဒူးထောက်ပြီးတော့ပြသည်ကျွန်တော်လုပ်ပါမယ်အဲ့ဒီဝိညာဉ်ထုတ်သွားတာကျွန်တော်ပြောပါဟာကျွန်တော်ဒီနေ့အဲ့ဝိညာဉ်ထုတ်သွားတာကိုတော့ကျွန်တော်မထားတဲ့ကျွန်တော်မနေတော့ဆုံးနေတော့ကျွန်တော်အကြောက်ဆုံးမယ်အကြောက်ဆုံးမယ်လူကချက်ချင်းပြောင်းစားသွားကြောက်ဆရာကြီးဒီနေ့တော့ဒီနေ့လူတွေကိုကျွန်တော်ချစ်ပြီးအယံသနာစွာတာအဲ့ဒီဖခင်ရဲ့ခရစ်တော်ရဲ့
ဝိညာဉ်ကိုမရရင်တိတ်ထုတ်ရှာကောင်းတယ်တိတ်တနာရှာကောင်းတယ်ကျော်ဒီမှာမိတ်ဆွေတွေအများကြီးတွေ့ပါတယ်ကျွန်တော်အခုဘယ်လိုလဲလို့အမေရိကရောက်တာဘယ်နှစ်ရှိလဲ9နှစ်ရှိပြီဆန်ဖရန်စစ္စကိုရောက်တာ10နှစ်ရှိပြီဆန်ဖရန်ရောက်ကောင်းတယ်နော်အရင်လားလေကောင်းပါလေတဲ့အမေရိကဘာမှပြောစရာမရှိဒါမဲ့ဘွာထွန်းထွန်းဟာတဲ့ငါနေရတာကွာတဲ့ငါအထီးကျန်တယ်ကွာအင်္ဂမီလီယံဟုံးနဲ့နေနေရတော့မီလီယံဟုံးကြီးနဲ့နေနေရဘာမှလုံးလေးမရှိဘူးဝင်ဝေထွက်ငယ်အကုန်လုံးအမလေးပြည့်စုံတယ်ဒါဘာဖြစ်နေလဲအထီးကျန်တယ်ကွာအဲ့ဒီအထီးကျန်ခြင်းကပဲဒီနေ့ကိုကိုတက်တည်သွားကြတယ်အထီးကျန်ခြင်းကပဲနောက်ယောက်ျားယူရတယ်နောက်မေချာမယူရတယ် necklace ရောက်ရတယ်အရက်ဆိုင်ရောက်ပါတယ်အဲ့ဒီအထီးကျန်ခြင်းခရစ်တော်ရဲ့ဝိညာဉ်မရရင်ထိချတယ်မိတ်ဆွေ။ဟာလေလုယာ။အဲ့ဒါတိကျောစရာကောင်းလေ။တကယ်တည်းချုပ်ပြပြချင်းလေ။ကျွန်တော်တို့ဒီနေ့အပြည့်ပြည့်အသက်တာတွေမှာပြည့်ချက်ဒုက္ခတွေ။ဒါကြောင့်မလို့ယေရှုတော်ဘာလို့ ਆ လဲ။ရှင်းရတယ်မိမဘွားသောသားကြီးမပြောင်းမဘူးလေရှင်းရှင်းလေးပဲ။မိမဘွားသောသားကအဘယ်ဘုတ်တတ်ရှင်လဲ။ယေရှုကမိမဘွားကြီးထွက်လာတာ။မတတ်ရှင်အဲ့ဒီတစ်တိုင်ကိုတက်လို့မရဘူး။သူဟာရစ်ကောင်ရစ်ကောင်ရစ်ကောင်ဆိုဟိုခိုးကလေးတွေဂျိုးလေးတော့မှအပြစ်နာစာပါလို့မရဘူးဒါကြောင့်မလို့ဘာလို့ဆိုခမဲတော်ဘုရားကမင်းဘာမှမလုပ်နဲ့ယေရှုအသက်30ပြည့်တဲ့နေ့မှာချောင်းထဲမှာဟိုးယော်ဒန်မြစ်ထဲမှာယောဟန်ဆိုမင်းရှင်းလေငါလွတ်တာယောဟန်ရှင်သွားလိုက်ပါသွားလိုက်သွားလိုက်ဘေးမှာသွားလိုက်ဘာသာရေးသမားရှင်ဘယ်ဘာသာရေးမှာမသွားပါနဲ့ယောဟန်ရှင်ကိုသွားပါမင်းယောဟန်ရှင်မှာအဲ့ဒီပါတီဆောင်ခိုင်းရှင်ယောလိဝေချံကမယေရှုသည်ခမဲတော်ရဲ့အလိုကိုဝန်ခံတယ်ယောဟန်ရှင်ကိုလာတယ်ယောဟန်ကပြောနေငါတို့ချောက်လိုက်တော့ငါနဲ့ချင်းမြတ်သောသူဖြစ်တယ်သူရဲ့ချစ်ဖနှက်ချိုးတော်မကြိုက်တတ်ဘူးတဲ့ဆင်းလာတဲ့ခါမှာယောဟန်ချောက်သွားတယ်ကျွတ်သွားတယ်ယေရှုတခုမပြောရယောဟန်အလုံးစုံသောတရားပြည့်စုံမှုဖြစ်တယ်မင်းငါကိုပါတီဆပ်ပေးပါဒါဆိုမလုပ်လဲယောဟန်မသိဘူးအဲ့ဒီ plan ယောဟန်မသိဘူးအဘွားထက်က plan အာမင်အဲ့ဒါကိုမရှင်းမနဲ့ဟိုဘောင်းမရဘူးသူရဲ့အလိုကဘုရားကသူ့ကိုလွတ်လဲပါလို့တက္ကသိုလ်ကလုံးမရှိချိန်ချင်းအမင်လားအဲ့သူ့ဘဝတင်တတ်ပါဒါပေမဲ့အဲ့လူကအပြည့်အနာစာကင်းရတယ်မိမဖွာဖို့တောင်းကမတရှိနေဘယ်လိုလုပ်တင်လဲပေါ့ဒါကြောင့်မိစေချုပ်ပြောမယ်ဒုတိယမွေးခြင်းဆိုတာအရေးကြီးချင်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာအဲ့နေကြရင်တော့ဒီမင်းတို့တော့တခြားလေးနားတော့မှာဒုတိယမွေးခြင်းရရှိခြင်းလေမိစတဲ့အောင်ကျွန်တော်ခုပြောနေတယ်ခုတော့ကျွန်တော်နဲ့မှာအခုဆွေးနွေးနေတယ်ဘုရားဘာသာအမကြီးအွန်လိုင်းကနေပြီးတော့သိစိတ်ဝင်စားနေဆရာတော်တော်နဲ့ရှင်ရင်းရှိတယ်ကျွန်မတို့မှာရှိတယ်အများကြီးပဲအခုဆရာတော်တော်ပြောမြင်လာတယ်ရှိတာဗောကျွန်တော်မသိဘုရားဘုရားကျွန်တော်လည်းပြောနေတာပါအမကျွန်တော်လည်းသိပြီးတော့တော်လို့တက်လို့မဟုတ်ပါဘူးရှိတယ်အဆိုးဆုံးပဲအဆိုးဆုံးကခြင်းခြင်းပဲဘာလို့လို့ခေါင်းဖြစ်မယုတ်တော့ပြပြတယ်အမားလို့ဘာသာတရားတိုင်းအရင်ကုန်တယ်ကျွန်တော်သိတဲ့ဘာသာကြီး၄ဘာသာရှိပါတယ်လူတွေနော်အားလုံးသိပုံခရစ်ယာန်ဘာသာဗုဒ္ဓဘာသာမွတ်စလင်ဟိန္ဒူအားလုံးကုန်တယ်ဗုဒ္ဓဘာသာဘာသာတရားအရင်ကုန်တယ်ဘာမှပြောစရာမရှိခရစ်ယာန်လည်းကောင်းတာပဲသုံးတယ်ဗုဒ္ဓဘာသာလည်းကောင်းတာပဲသုံးတယ်အကုန်လုံးကောင်းတာပဲသုံးတယ်သမီးစီကအမားလို့ပြပြမယ်မိမဖွာသောသားကဘယ်ဘာသာပဲဝင်ဝင်ဒုက္ခနဲ့ပြည်တယ်အသက်တိုးတယ်မတတ်ရှင်းဘူးမဖြောက်ပါဘူးဟုတ်တယ်ဟုတ်တယ်မိမဖွာရတာမရဘူးဒါကြောင့်မလို့ဒုတိယမွေးခြင်းဆိုရရည်ချီတယ်ချော့ခွေခန်းကြီးသုံးအငယ်သုံးမှာဘာပြောလဲဒုတိယမွေးခြင်းကိုမခံသောသူမြည်ဒီကားလေဖယောင်းကြီးနိုင်ငံတော်ကိုမမြင်ရဘူးမမြင်ရဘူးတဲ့လူတွေကိုအတင်းအဝင်ကလေးပြောတယ်ဘေးကြုံလဲရှုံလို့မရတာရှုံချင်တာပေါ့လူတိုင်းပဲလွတ်ချင်တာပဲငရဲသွားမဆိုတရားမမတော်ချင်ပါဘူးချိန်တဲ့လူကောင်းပြီမင်းငရဲသွားတာမင်းသိရင်ဘာမှမတော်ချင်ပါဘူးဒါပေမဲ့သူတို့ဘာဖြစ်လဲလုံလုံနဲ့ထောက်ထားတတ်တယ်ဘာမှမရတဲ့ခါမှာသူတို့လဲအခုနားတော့ထောင်းတယ်
ဒုတိယမွေးခြင်းလို့တယ်ဒုတိယမွေးခြင်းရမ်းလို့တယ်ဒုတိယမွေးခြင်းမခံပဲကောင်းကင်ထဲမမြင်ရဘူးပြီးတော့ဗါလဲရေနဲ့ဝင့်ရင်လာပြီယေရှုအဲ့ဒီပရိသတ်ကိုခံတာအာအဲ့ဒါတွေအကုန်လုံးဘုရားကရှင်းရတယ်လှုပ်သွားတာရေထဲမှာယေရှုဝင်ပြီယေရှုရေပေါ်လဲချက်သွားပြီကောင်းကင်ကနေကောင်းကင်တကဖွင့်ပြီးတော့တန်ရှင်းသောဝိညာဉ်တော်ဆင်းလာတယ်အဲ့ဒါကိုဗါနဲ့ပုံဆောင်တာဆိုတော့ဂျိုးငှက်ခဲ့တဲ့ပုံဆောင်အဲ့ဒီကမ္ဘာမှာပါရိသတ်ပေးနေတဲ့လူတွေအများကြီးဘယ်သူမှမတွေ့ဘူးယောဟန်တယောက်ပဲတွေ့တာဝိညာဉ်တော်ဆင်းလာတော့ဝိညာဉ်လူပဲတွေ့တယ်မြေဆွေအာမင်မျက်စိရှိတိုင်းတွေ့တာမဟုတ်ဘူးအခုဝိညာဉ်ကြောင့်ပြောနားမလဲဝိညာဉ်မျက်စိအောင်ကြောင့်လုံးမြင်မလဲဘယ်လိုကြောင်းလဲယောဟန်တယောက်ပဲမြင်တာကောင်းကင်ဖွင့်ပြီးတော့ဝိညာဉ်တော်ဆင်းလာရေထဲကထားဝိညာဉ်တော်ဘာဖြစ်လဲမွေးပြီဟာလေလုယာဒီမိမဖာတော်ဒီထဲမှာဘာမှလုပ်မရဘူးအဲ့ဒါကိုတတ်ပြရတယ်အဲ့ဒါကိုရှင်းပြရတယ်ပြီးတော့မှကျွန်တော်ချမ်းသာမှာတော့ဘူးဟောင်းပေါ့ကျွန်တော်မြဲပြောနေဘူးဟောင်းလည်းမှာစပည့်စစ်ထဲလို့မရဘူးဒီဘူးဟောင်းကြီးကိုအကုန်လုံးဆင်းကျော်ပြရတယ်အကုန်လုံးရက်တက်ပြရတယ်အကုန်ရှင်းပြရပြီးတော့မှအတက်လာပြီဝိညာဉ်တော်ရေနဲ့ဝိညာဉ်မွေးတော့မှဘာဖြစ်လဲဘုရားသခင်နိုင်ငံကိုဝင်ရတယ်ဒါကြောင့်မရှိကျွန်တော်ပြောပြမယ်ဒီနေ့အပြဿနာကကျွန်တော်လည်းနှစ်ချင်းနေခံခဲ့ပါလေကျွန်တော်လည်းနှစ်ချင်းခရစ်ကလာခဲ့တာဒါမဲ့ကျွန်တော်ဒီအရာတွေကိုကျွန်တော်ရှင်းရှင်းလင်းလင်းဘာမှကျွန်တော်မသိခဲ့ရဘူး။ဒါကြောင့်ဒီချက်မှာကျွန်တော်ဒီနေ့ချင်းတော့ခံမိနေကားခံပြီးဘာခံစရာလိုသေးလဲ။မဟုတ်ဘူးနှစ်ခါခံတာသုံးခါခံတာအရင်မကြည့်ဘူး။ကိုယ့်ရဲ့တက်တာမှာတကယ်ပဲချင်းချင်းနေလွတ်မြောက်သွားတယ်။ကိုယ့်တက်တာမှာတကယ်လွတ်မြောက်ချင်းတန်စားရမလား။အဲ့ဒါအရေးကြီးတယ်။ရင်းနေချင်းခံတာအရင်မကြည့်ဘူး။ဒါကြောင့်မလို့ကျွန်တော်ပြောချင်တာကရင်းနေချင်းခံတာအရင်ပြေးဆိုပြောချင်တာကကိုယ်ခံခဲ့တဲ့ရည်ရည်ချင်းကိုပြောနေတာဒါပေမဲ့ယေရှုကလည်းပါရိသတ်ကအရေးကြီးလားအရေးကြီးတယ်ဒါကြောင့်ယေရှုကဘာမှမလုပ်ခင်အရင်ဆုံးအဲ့ဒီပါရိသတ်ကိုခံယူရတယ်ဘာလို့လဲမိမဖွာတော့သားတယ်အသက်တော်ကြီးဒုက္ခနဲ့ပြည်တယ်ဒီဟုတ်ပြီအဲ့ဒီဘက်ကဘုရားအောင်ရှင်းတယ်နောက်တစ်ပိုင်းရှင်းရလာတယ်ဘယ်လိုလာလဲဆိုတော့ဆရာတော်နဲ့ယေရှုကတော့ဘုရားတစ်တိုင်ပေါ်မှာအားတယ်ကျင်းရောင်းမင်းအားလုံးရှင်းပြီးသွားပြီ။ဒါကျေးဇူးတော်ကာလာတယ်။ပြင်းရတော့ကာလာမို့ကျေးဇူးတော်ကာလာတယ်။အဲ့တော့ဓမ္မသစ်ချမ်းထဲမှာတဲ့ကျွန်တော်တို့ကိုတဲ့ချိန်ရင်းနဲ့ပတ်သက်တဲ့ချမ်းချက်ရှိပြပါတယ်။အမလေးအဲ့လိုမျိုးနဲ့လည်းရှိတယ်ဗျ။ဓမ္မသစ်ချမ်းတော့ဓမ္မဟောင်းမဟုတ်ဘူးလေ။ဟုတ်ကျွန်တော်ပြောနေဓမ္မဟောင်းပါကွာ။သူတို့ဓမ္မဟောင်းနဲ့ဓမ္မဟောင်းကမတုံးကျင်နဲ့သူတို့ကဓမ္မဟောင်းပါထားခဲ့ပြန်။တုံးကျင်ပြန်လဲဓမ္မဟောင်းလည်းပြန်ယူပြန်။မရှိဘူးလားရှိတာပေါ့ဂလာတိကျအခန်းကြီးတစ်ခုချက်အောင်ဒီတစ်ခါချိန်တာကတော့ဘာလို့လဲဆိုတော့ဖယားသခင်ချိန်တာမဟုတ်ဘူးဖယားသခင်အမတန်မှရွေးကောက်ပြီးအသုံးပြုတော့သူကချိန်တာဘာလို့လဲဆိုတော့ချက်အောင်ဂလာတိကျဂလာတိအခန်းကြီးတစ်ခုချက်အောင်ဂလာတိအခန်းကြီးတစ်ငယ်6လောက်ကလည်းကျွန်တော်ဖတ်ရအောင်အငယ်ငါးနဲ့ဖတ်ရအောင်ဂလာတိကျခန်းကြီး1အငယ်ငါးကထိုဘုရားခင်သည်ကဘာအဆက်ဆက်ဘုံကြီးတော်မူစေသတည်းအာမင်ခရစ်တော်၏ကျေးဇူးတော်အားဖြင့်တင်တို့ကိုခေါ်တော်မူသောသူနှင့်ဤမျက်လောက်မြန်မြန်ခွာ၍တင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြသောကြောင့်ငါသည်အံ့ဩခြင်းရှိ၏ထိုဧဝံဂေလိတရားသည်ဧဝံဂေလိမဟုတ်တင်တို့ကိုနှောက်ယှက်၍ခရစ်တော်၏ဧဝံဂေလိတရားကိုမှောက်လန်ခြင်းသောသူအချို့ရှိကြ၏သို့တော်လည်းသင်တို့အားငါဟောပြောသောဧဝံဂေလိတရားမှတပါအခြားသောဧဝံဂေလိတရားကိုငါတို့သည်ဟောပြောသော၎င်းကောင်းကင်ဘုံမှလာသောကောင်းကင်တမန်ပြောသော၎င်းဟောပြောသောသူသည်ချိန်တော်မူခြင်းကိုခံစေတပန်တော်သင်တို့ခံယူပြီးသောဧဝံဂေလိတရားမှတပါအခြားသောဧဝံဂေလိတရားကိုတစုံတယောက်သောသူဟောပြောလျင်ထိုသူသည်ချိန်တော်မူခြင်းကိုခံစေဟုငါတို့ဆိုခဲ့ပြီးသည့်တိုင်ယခုငါထပ်၍ဆိုသေး၏အကြောင်းမူကားယခုတွင်ငါသည်လူ၏အလိုသို့လိုက်သလိုဖယားသခင်အလိုသို့လိုက်သလိုလူတို့စိတ်ကိုနှုံးနှုံးစေခြင်းကရှာချန်သလိုလူတို့စိတ်ကိုနှုံးနှုံးစေခြင်းကရှာချန်သည်လေခရစ်တော်၏အစေခံကြောင့်မဟုတ်ပြီညီကိုတို့ငါဟောပြောသောဧဝံဂေလိတရားသည်လူတို့၏တရားမဟုတ်လူထာမငါခံရသည်မဟုတ်ယေရှုခရစ်၏ဗျာဒိတ်တော်မှတပါအ
အခြားသောဥပဒေသားကိုငါမခံသည့်အကြောင်းကိုတင်တို့အားငါချားလိုက်ဤရပြီအဲ့ဒါဘသူကပြောလဲဆိုတော့တမန်တော်ကြီးရှင်ပေါလုကပြောတာပေါလုကဘယ်နှခါချိန်လဲနှစ်ခါချိန်တာနှစ်ခါချိန်တာကဲကြည့်အောင်ပြန်ကြည့်အောင်ဘယ်နှခါချိန်လဲဆိုတော့မသိတော့ဟုတ်ပြီနော်ဆိုတော့ဗမာလေးဆိုတော့အငယ်ပေါလုနှစ်ခါချိန်တယ်နော်ရှင်းမဟုတ်လားဟုတ်တယ်ရှင်းနဲ့ကိုမဟုတ်ပြီနော်ဆိုအငယ်ရှင်းမဘာပြောလဲဆိုတော့အေးဘုကြီးတရားကိုငါဟောတယ်တဲ့ကောင်းကင်ဘုရားလာတော့ကောင်းကင်ထမပြောတော့ကောင်းဟောပြောတော့သူဒီချိန်တော်မူခြင်းကိုခံစေအငယ်ရှင်းမအငယ်ကိုမလည်းဘာပြောလဲတပန်တော်သင်တို့ခံယူပြီးတော့အေးဘုကြီးတပါးမှအခြားသောအေးဘုဒီကြီးတရားကိုတစုံတယောက်တော့သူဟောပြောလင်ထို့သူဒီချိန်တော်မူခြင်းကိုခံစေဟုငါထပ်ဆိုခဲ့သည်ဟုအတိုင်းငါတို့ဆိုခဲ့ပြီးဒီတိုင်းကျခုငါထပ်၍ဆုံးပြီကြည့်ပေါလုကနှစ်ခါထပ်ချိန်ရှင်ပေါလုတော့ရှင်ပေါလုကသူကအရင်တော့ချိန်ချင်းထဲမှာရှင်တော်သူဖြစ်တယ်ဘာဖြစ်လို့တရားသူကခရစ်တော်ဘက်ကရှင်နေတဲ့သူတွေကိုလိုက်တတ်နေတာသူကဒါကြောင့်မို့လို့အချိန်ပေါ်မှာရှင်တော်လူတွေကိုလိုက်တတ်တယ်ဗျတတ်တယ်တတ်တယ်ဒီနေ့လည်းဒီနေ့လည်းတတ်တယ်ဒီနေ့လည်းဘာသာဆက်နေတော့နှုတ်နဲ့တတ်တယ်ကျောင်းမှာဗာဒီသားတွေနှုတ်နဲ့တတ်တာအရင်တတ်တယ်ဟုတ်လို့ပြောဒီလိုပြောနေတတ်တာအဲ့ဒီကတော့ပေါလုကတတ်တာဘာသာရေးသမားတွေကလက်တတ်နေအဲ့ပေါလုကဒါကြောင့်မလို့ပေါလုဓမ္မဆောင်မြို့သွားရလမ်းမှာကောင်းမြတ်အလင်းနဲ့သူ့ပေါ်လဲချပြီးတော့သူပါပြတယ်လို့အော်လိုကမှာယေရှုကပြောမင်းမြင်စေသောယေရှုဘာတူလဲမင်းမြင်စေသောယေရှုပေါလုအဲ့ဒီမှာအဲ့ဒီကစာပြီးပေါလုချင်းချင်းကလွတ်တာလွတ်ပြီးတော့ဘုသူ့နဲ့သက်ရှင်လဲဘုရားနဲ့သက်ရှင်လဲအဲ့မှာပေါလုကပြောလိုက်သလားချိန်နဲ့နှစ်ခါချိန်တယ်ဒါကြောင့်မင်းကြုံပြောမယ်အချိန်ကပြတ်လာမပြတ်ဘူးအခုလည်းအချိန်ပြတ်လာမပြတ်ဘူးဘာဖြစ်လို့လဲအချောင်းသောအေးဝံဂေရီတရားကိုဟောတဲ့သူကိုချိန်တာဒါဆိုအချောင်းသောအေးဝံဂေရီတရားဘယ်လိုတရားလဲရိုးရိုးလေးပဲပေါ်လို့ပြောတာလူအကြိုက်ကိုလိုက်ဟောနေတဲ့တရားတွေအားလုံးကအဲ့ဒါအချောင်းသောအေးဝံဂေရီတရားပဲငါငါတဲ့အချောင်းသောအေးဝံဂေရီတရားမဟုတ်တဲ့ပေါ်လို့ကငါ့ကိုသူလည်းငါဟောတဲ့တရားကလူတွေရှင်းလာတဲ့တရားမဟုတ်ဘူးဖျားသခင်ရှိရတဲ့ဗျာဒိတ်တော်နဲ့ဖျက်ရတဲ့တရားကိုငါဟောနေတာဖြစ်တယ်။ဟာလေလုယ။အာမင်။ဒီနေ့ဖျားမဟုတ်ခဲ့နဲ့ရှောက်ပြောတာကိုကိုအုံတော့နဲ့လူချိုက်တွေလူတွေချက်ချင်းရောအသင်းတော်တွေဝင်လို့ရအောင်ဟလာအမြဲတမ်းလာလို့ရအဲလိုဟောနေတာကအဲ့ဒါဘာဖြစ်လဲ။အခြားသောအိမ်ဝင်ကြီးလားအဲ့ဒါပေါ်လို့ကချိန်ပြီးသားဖြစ်တယ်။တကယ်မရှိချိန်နေချိန်နေမလွတ်ဘူး။ဒါကြောင့်မလွတ်တာကိုဘုရားသိတယ်ဘုရားသခင်ကသိတယ်။ဒါကြောင့်ဘုရားသခင်ကလုတ်ခိုင်းတာ။ကျွန်တော်မသိပါဘူးကျွန်တော်ဘာမှနားမလည်ပါဘူး။ကျွန်တော်ကလည်းမတက်ပါဘူးကျွန်တော်အမြဲတမ်းပြောတယ်ကျွန်တော်လုံးလည်းမလုပ်ချင်ပါဘူးဒါပေမဲ့ဘုရားသခင်ကလုတ်ခိုင်းလို့ကျွန်တော်လုပ်တယ်လုတ်တဲ့အခါမှာဘုရားသခင်ရှင်းပြတယ်ဒါကြောင့်ကျွန်တော်အထက်ကတန်တယ်ဘုရားသခင်ပြန်ပြတော်တယ်ကျွန်တော်ကပေါ်လို့ပြောဘုရားသခင်ငါဒီမှာငါခိုင်းတော့မလုပ်ငါပြောခိုင်းတော့ပြောဒီမှာဒါဒီတည်းရှိတယ်အခုမှမကျွန်တော်ဘူးပြောပြပြီမိမဖော်တော့တာဒုက္ခတွေနဲ့ပြည်ပဲဒီနေ့ယူရမစ်စေတချို့ကတဲ့တိုင်ပေါ်မှာတဲ့ယေရှုခရစ်တော်ပြန်ကလည်းချိန်ချင်းကိုလှုပ်ယေရှုကအားလုံးကိုလှုပ်ပေးပြီလားလှုပ်ပေးပြီဟုတ်လားကျွန်တော်ဒုက္ခတွေလှုပ်ပေးတာကျွန်တော်ဒုက္ခရှိလားရှိတာဘောလူတိုင်းမှာဒုက္ခမရှိဘူးလားရှိတာဘောဒါကြောင့်ပြောတာကျွန်တော်ပြောမယ်တကယ်ချိန်ချင်းကလွတ်တဲ့လူကဒုက္ခတွေမှာရှိသေးလားမရှိတော့ဘူးမရှိတော့ရိုးရိုးလေးမိစေဒါကြောင့်ကျွန်တော်ပြောနေကျွန်တော်ရဲအောင်လေဘုရားသခင်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဒီ9နိုင်လောက်ဘုရားသခင်ကျွန်တော်ကိုအဲဝိညာဉ်ထုတ်လိုက်တဲ့ခါမှာကျွန်တော်ကြီးနဲ့ဂျုံပြစ်သွားတာကျွန်တော်မှာဒုက္ခပေါင်းစုံပြန်ရောက်လာတာကျွန်တော်ရဲကြောက်အတွေးခွာစား9မိနစ်တော့10မိနစ်တော့နေလို့မရကျွန်တော်ကတော့မနေတော့ကျွန်တော်မှာနေသက်ချင်လုံးမရှိဘူးကျွန်တော်မှာလွတ်မြောက်ချင်လုံးမရှိဘူးအတွေးတွေချက်ချင်းကြောက်လာတာဆိုရင်မူတွေကြောက်ကြမှုတွေဟာဘာလို့လဲမသိဘူးအများကြီးပဲဒါကြောင့်ဘုရားသခင်ကျွန်တော်ဒုထောက်ပြီးတော့ကိုရောကျွန်တော်ကိုရောခိုင်းတာကြောင့်လုပ်ပါမယ်ဘယ်သူတွေဘယ်တော့ပြောပြောကိုရောခိုင်းတာကြောင့်လုပ်ပါမယ်အဲ့ခါမှာမျက်ရည်နဲ့ကျွန်တော်ဒုထောက်ရတာညမှာပဲကျွန်တော်ဘုရားသခင်ဝိညာဉ်ပြန်ပြီးတော့ကြောက်ချက်ချင်းပဲနေသက်တယ်ဒီကုအဲ့ဒီဒုက္ခကျွန်တော်မဘာမှမရှိတော့ကျွန်တော်လူတယောက်ကြောင့်တသက်ခံမယ်ကျွန်တော်တို့ဩစတြေးလျနိုင်ငံမှာရှိပါလေဆရာကိုကိုလေးဥကိုကိုလေးနဲ့တင်းချောက်ဆရာတော့ချိုးလေးသိပါလိမ့်မယ်ဆိုတော့သူက58နှစ်မှာဘုရားဘာသာကနေပြောင်းလဲတာသူ့ဖေကတော့နိုင်ငံသမားတွေသိပါတယ်ကျွန်တော်တို့ LND က
ဥဝင်ခက်เนาะသူ့အဖေဆိုဒီဒေါ်စုရဘောင်းတွဲပြီးလောက်လာတာဒါ NLD ကလူတွေတိုင်ငယ်သမားတွေသိပါတယ်ဥဝင်ခက်ဥဝင်ခက်ဆိုဥဝင်ခက်ရဲ့သားဆိုသူ့ဘေးကနိုင်ငံရေးမှာတကယ်ဆုံးတကယ်တကယ်ကိုတေကန်နေသူကိုစစ်ကပြပြပြီးတော့လောက်ဒါမဲ့ကျေးဇူးတော်ပဲသူ့ဘေးကစစ်နေမှာဆုံးတယ်ဒါမဲ့မဆုံးခင်မှာသူ့ဘေးကလည်းယေရှုခရစ်တော်ပြောင်းယုံကြည်ပြီးတော့ကယ်တင်ခြင်းရပါတယ်ဟာလေလုယာဒါနေမကလည်းအကုတ်ကိုလေသူကကျူရှင်ဆရာဗမိုင်းမှာအင်ဂျင်နီယာအကြောင်းပြီးတယ်ကျူရှင်ဆရာလုပ်တယ်ဗမိုင်းမှာလည်းကျူရှင်သင်စားတယ်ဩစတြေးလျနိုင်ငံကိုရောက်လာတယ်ဩစတြေးလျမှာလည်းကျောင်းပြန်တက်တယ်ပြီးတော့ကျူရှင်သင်တယ်ဘွဲ့ပြန်ယူတယ်လုပ်တယ်သူကဘိုးတော်ပါသားသူ့အိမ်ကိုတကားလာခေါက်တယ်မွန်မဲနေဟလာဟွာလေးလာပြီးတော့ပြောရင် तू ကတကားဖွင့်ပြီးတော့မောင်းထုတ်တာ I'm a Christian နော်ဟွာမလာနဲ့အိမ်ကိုအကုန်လုံးမောင်းထုတ်ပြီးတယ် तू ပြောတဲ့အင်္ဂလိပ်စကားရှိတယ်အရင်ပဲတောင်းလဲဆိုပြီးတော့အကုန်လုံးမောင်းထုတ်တာငါ Buddhist I'm not Christian ကဲတော့ Never come in my home အပြတ်ပြောတာသူပြောတဲ့အင်္ဂလိပ်စကားရှိတယ်ပြတ်တယ် तू ကမလာနဲ့ငါဘုရားဘာသာဖြစ်တယ်ယေရှုကြောင့်မချားချင်းလာမပြောနဲ့အဲ့လိုလူဒါပေမဲ့ဖယောင်းရဲ့ဝိညာဉ်တော်ကအလုပ်လုပ်တဲ့ခါမှာလေလိုင်းနေရတယ်သူ့ရဲ့အသက်တာမှာဝိညာဉ်တော်တုတ်ထိပြီးသက်တာပြောင်းလဲသွား59 9နှစ်မှာပြောင်းလဲတာအခု तू ပြောင်းလဲ2နှစ်ပဲရှိတယ် तू ပြောင်းလဲနဲ့သူ့အမေကြီး82နှစ်ပြောင်းလဲတယ်80အသက်80ပြောင်းလဲတယ်သူ့မိန်းမပြောင်းလဲတယ်အခုသူ့သမီးပြောင်းလဲတယ်စစ်နေမှာပြန်ပြန်လုပ်လိုက်တယ်ကျွန်တော် 2016 မှာကျွန်တော်စစ်နေရောက်သူနဲ့တွေ့တယ်အဲ့ခါမှာသူနဲ့ကြောင်တွေ့တဲ့အခါဘုရားကျောင်းသူရမ်းပြောတယ်ကျွန်တော်ဝိညာဉ်ထဲမှာဘုရားသခင်အလုပ်လုပ်တာချက်တည်းသူ့ကိုခေါ်လိုက်တယ်ခေါ်ဆရာကျွန်တော်ကဘာပတ်မှာဘုရားကဘာပတ်မှာဟာဘုရားတို့ဆိုတော့ကျွန်တော်ပဲဖြစ်ဖြစ်တယ်โอเคချက်တယ်ဒါမဲ့ဆက်ကူလင်းဒီတိုင်းတော့မရဘူးဆက်ကူလင်းက55နှစ်ဘုရားဘာသာကိုကိုယ်လာတယ်ဒီနေ့ယေရှုကိုယုံလိုက်တာနဲ့ကိုဆရာကိုလည်းအကုန်လုံးလွတ်သွားတာမဟုတ်ဘူးတခုတော့လွတ်တယ်ယေရှုကိုယုံတဲ့အတွက်အပင်ရဲတော့မသွားရတော့ဘူးဒါပေမဲ့ခုနမျိုးရိုးထဲမှာပါလာတဲ့ပူဇော်ပတ်ပါခဲ့တယ်မသိတဲ့အရာတွေအများကြီးရှိတယ်သူလက်ခံတယ်သူ့မှာအနာရောဂါ5ခုရှိတယ်အချို့ဆိုကြည့်ပဲကြည့်ရမစားရဘူးသူ့ဘဝမှာစီဂျူသူကြောင့်အာဆုံးနေရပဲရောဂါတယ်ဒါပေမဲ့ကျွန်တော်အဲ့မှာသူ့ကိုဗတ္တိဇံပေးတယ်နယူးဇီလန်နိုင်ငံကိုကျွန်တော်ခေါ်သွားပြီးတော့နယူးဇီလန်နိုင်ငံမှာသူ့ကိုဒီချိန်ချင်းနဲ့ပတ်သက်တဲ့ယေရှုခံတဲ့ဗတ္တိဇံကိုဂန်ယူသူ့ရှင်းပြသူ့ခံခံယူပြီးတဲ့အခါမှာအောင်းအောင်ဆရာသူ့တက်တာမှာအကုန်လုံးမြောက်တယ်။အနာရောမှာခုနှစ်ခုပြောက်တယ်။ဒါလည်းမတော့သူ့မိကြီးကထပ်ပြီးကျွန်တော်ခေါ်သွားပြီးတော့သူ့မိကြီးလည်းခံယူတယ်၊သူ့မိန်းမလည်းခံယူတယ်။သူတို့ယုံကြည်တယ်ကသူတို့အိမ်နာမှာရှိတဲ့ပါစတာကဘုရားကျောင်းမှာသူတို့ကိုဗတ္တိဇံပေးပြီ။ဒါပေမဲ့ဒီချိန်ချင်းနဲ့ပတ်သက်တဲ့အကြောင်းပြောတဲ့အခါမှာသူတိတယ်မလွတ်မအောင်။အခုခံယူပြီးတဲ့အခါမှာဆရာလည်းအရင်ကျေးဇူးတင်တယ်။ကျွန်တော်အရင်တော့ကားမောင်းနေတဲ့ကျွန်စိတ်ကုန်တယ်။ကျွန်တော်အလုံးလုံးရစိတ်ကုန်တယ်။ဒါပေမဲ့ဒီနေ့အဲ့ဒီဒုက္ခတွေပြောင်းသွားတယ်မသိဘူး။Hallelujah. ကျွန်တော်ဒုက္ခရောက်ကျွန်တော်မကျွန်တော်ဒုက္ခမရှိတော့ဘူး။ဒါလေးပဲမိတ်ဆွေ။လူဟာချိန်ချင်းကလွတ်ရင်အကုန်လွတ်တယ်မိတ်ဆွေ။ Hallelujah. ဘာဒုက္ခမရှိဒီနေ့ကျွန်တော်ခုနကညီကိုတရားတွေ့တယ်။ငါတို့ကွာတဲ့စစ်ဒီ American နိုင်ငံမှာ San Fran မှာအရင်ကောင်းပါလေတဲ့ American နိုင်ငံ။ဒါမဲ့ကွာတဲ့ငါ့မှာတအားပဲဘာဖြစ်လဲအထီးချန်တယ်။ကျော်စိတ်မကောင်းကျော်စွတ်တောင်းပေးတယ်။အဲ့ဒါအဆုံးဆုံးပဲအတိအကျဘာဖြစ်လို့လဲဘလို့လည်းမသိဘွာလည်းပြောလို့မရအแทမှာအဲ့တခုလုံနေတယ်ဒါကြောင့်မစ္စတာဂျွန်ပြောချင်ပါတယ်ဒီနေ့ကျွန်တော်တို့ရောက်စီတယ်မှာဒုက္ခတွေကျွန်တော်အကုန်ကိစ္စပြီလားနိုးမစ္စဘုရားကနောက်ဆုံးကာလမှာတက်တည်ထူနေပါလေကျွန်တော်တို့လည်းဒုက္ခတွေနဲ့အပြည့်ပါကျွန်တော်မှလည်းကျွန်တော်မိမရှိပါလေဒီမှာတက်တည်ရှိတယ်မနေ့ပြန်ကြတယ်သူတက်တည်နေသူတက်တည်တော်လို့ပဲကျွန်တော်တို့မိသားစုတော့ဒုက္ခများတာကျွန်တော်မိသားစုရဲ့အဲလီမှာမေးချင်ပါကျော် 2003 ကရောက်နေ 2070 အဲ့ဒီလင်းနေတာကလာဒုက္ခပေါင်းစုံတဲမှာပြည်နေတဲ့မိသားစုတော့ကျွန်တော်တို့ပါဘသူမှမခေါ်ချင်ဘူးကျွန်တော်တို့ဘသူမှစကားမပြောချင်ဘူးခရီးရမှာကျွန်တော်ရေချင်းနှင်းချင်းတကခံပြီးပါပြီကျွန်တော်ဖယားကြောင့်တက်ပါလေမမအလုံးဝမမပေးပါကျွန်တော်ဖယားချင်းအများကြီးဆူခဲ့တာဖယားရဲ့အယုံကြီးဒီပွဲလိုက်ပြီးတက်တဲ့ခံမှုပါဒါပေမဲ့ကျွန်တော်မှချိန်ချင်းမလွတ်တော့ကျွန်တော်မိသားစုမှာဒုက္ခအဖြစ်ပဲ။ဒါပေမဲ့2007မှာဆေးဥမမှာကျွန်တော်ကဘုရားရဲ့ဝိညာဉ်တော်အလုပ်လုပ်ပြီးကျွန်တော်ရှိသမျှချိန်ချင်းနဲ့အားလုံးကလွတ်ပြီးသွားတဲ့အခါမှာဒီနေ့ကျွန်တော်မှာဘာဒုက္ခမှာကျွန်တော်မရှိတော့ပါဘူး။ထို့ဘုရားရှင်တော်တိုင်ပို့ကြည့်ပါစေ။အာမင်။ဒီနေ့ဆယ်နှစ်ပြည့်ပြီ။ကျွန်တော်ပြောင်းလဲရဆယ်နှစ်ပြည့်ပြီကျွန်တော်။ကျွန်တော်အဲ့ဆယ်နှစ်တောင်ပြန်ဆက်ကျွန်တော်မှာဘာဒုက္ခမှာမရှိဘူး။မိုးလင်းတာတချို့ကပြောတယ်ဟာတိတိုင်မွားအနာရောဂါငင်းကြီးကိုဝန်ခံပြီးသက်ရှင်ကျွန်တော်မိမမရှိဒီချိန်ချင်းကလွတ်
တင်ဘာမှဝန်ခံစရာမလိုမျက်စိနှလုံးပွင့်တာနဲ့တင်းတက်တာကဘာဖြစ်လဲလွတ်မြောက်ခြင်းနဲ့နေတဲ့ဝင်စားတာဖြစ်တယ်ဟာလေလုယာတင်းမှာဘာဒုက္ခမှမရှိဘာနာယောဂဘာဘာမှမရှိဘူးတချို့ကဝန်ခံပြီးတော့တက်ရှင်အဲ့ဒါမဟုတ်သေးဘူးဝန်ခံပြီးတက်ရှင်ရသေးတယ်အဲ့ဒါဝန်ခံပြီးတက်ရှင်ဘာလို့လဲမယုံကြည်သူတွေလုံးဝမယ်လုံးတယ်ယုံကြည်သူကဝန်ခံပြီးတက်ရှင်မှာမဟုတ်ယုံကြည်သောသူတွေဖြစ်ရသောနမိတ်လက္ခဏာများတဲ့ကျမ်းစာမှာပြောပြီးသားကျွန်တော်တို့ကလူလွတ်မြောက်ခြင်းဖြစ်နေရမှာမျက်စိနှလုံးပွင့်တာလည်းကျွန်တော်တို့ရဲ့လွတ်မြောက်ခြင်းတွေကျွန်တော်တို့တွေ့ရနေမှာကျွန်တော်တို့နေနေနေမှာအဲ့လူတွေကိုကူဆက်ရမှာဖြစ်တယ်အာမင်အဲ့ဒါယုံကြည်သူတက်တာဘာဖြစ်လို့ကျွန်တော်မဖြစ်တာကျွန်တော်တို့မှမမြင်ရတဲ့ခုနမျိုးဆက်ချင်းစာတွေအကုန်လုံးမလွတ်မြောက်လို့ဖြစ်နေပဲဆိုရင်ဘာမှသင်လို့ဆောင်တော့အဲ့ခရစ်တော်ဘုရားလုပ်ပေးသားပါဒါပေမဲ့အဲ့ဒီလွတ်မြောက်ခြင်းတော့လိုအပ်တယ်ဒါကြောင့်ကျမ်းစာမှာဘာပြောလဲခရစ်တော်ရဲ့ဝိညာဉ်ကိုမြင်ရတဲ့ဆိုခရစ်တော် ਨੇ ဆက်ဆက်ရှင်းနော်ခရစ်တော်ရဲ့အကြောင်းရေးထားတဲ့တမန်ချမ်းစာကိုမရတဲ့သူဟာခရစ်တော်နဲ့မဆိုင်ဘူးလို့မပြောဘူးခရစ်တော်ရဲ့ဝိညာဉ်ကိုဝိညာဉ်ကိုအဲ့ဒါရှင်းဖို့လိုတယ်ခရစ်တော်ရဲ့ဝိညာဉ်ကိုမရလို့ခရစ်တော်နဲ့မဆိုင်ရောမဩဇာခန်းကြီး၈ငယ်ကိုမှပြောထားတယ်အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကကျွန်တော်တို့ရောက်လာမှရှင်းသမျှချိန်ကြီးအောင်လာအလုံးစုံလွမြောက်တာဖြစ်တယ်ဟာလေလုယာကောင်းမွန်တော်ဘုရားလုံးကိုဒီချီးမွမ်းရအောင်ဟာလေလုယာဟာလေလုယာအဲ့ဝိညာဉ်မရောက်ချင်မိတ်သိကင်းကြိုက်တဲ့ချမ်းသာကြောင့်တဲ့ကြိုက်တဲ့ချမ်းတရားဟောပဲသွားကြိုက်တဲ့ဘုရားကြောင့်သွားတဲ့အဲ့ဒီဝိညာဉ်သေတာတာလည်းမရောက်သေးတဲ့ဘယ်တော့မှလွတ်အောင်ချင်မရှိဘူး။ဒါကျွန်တော်လက်တွေ့သမားကျွန်တော်လက်တွေ့သမားကျွန်တော်မယုံဘလားခရိယံခရိယံနဲ့မှအသက်ရှင်တော့ကျွန်တော်အသက်40ချော်ပြီ။နှစ်ပေါင်း40ချော်ပြီ။ကျွန်တော်ခရိယံဘလို့ကိုးကွယ်တဲ့ဘာလဲကျွန်တော်ပုံသိတယ်မသိရချော်မရှိဘူး။ဒါပေမဲ့အဲ့ဒီဝိညာဉ်ကထဲမလာပြီခါမှာကျွန်တော်မှဒုက္ခတွေပြေးပဲ။နောက်မိစေရိုးရိုးလေးပါမိမဘွားတော်သားကအသက်တော်ကြီးဘာဖြစ်လဲဒုက္ခနဲ့ပြည်တယ်ဒါကြောင့်ဒုတိယမွေးခြင်းမခံတော့သူကဟာလေဘာဖြစ်လဲဘုရားသခင်နိုင်ငံတော်ကိုမမြင်ရဘူးဝင်ရဖို့ဆိုအဝေးကြီးမြင်တော့မမြင်ရဘူးတဲ့မမွေးတဲ့သူကရှင်နဲ့ဝိညာဉ်မွေးတော်သူကြီးရဲ့ဘုရားသခင်နိုင်ငံတော်ဘာဖြစ်လဲမဝင်ရဘူးရှင်နဲ့ဝိညာဉ်မမွေးတဲ့သူကဘုရားသခင်နိုင်ငံမဝင်ရဘူးယောဟန်အခန်းကြီး3အငယ်9မှာပြောထားတယ်ရှင်နဲ့ဝိညာဉ်ရှင်နဲ့ဝိညာဉ်ရှင်နဲ့ဝိညာဉ်အယံကြီးတယ်မိတ်ဆွေ။ဟာလေလုယာ။အာမင်။ဟာလေလုယာ။ကဲနောက်ဆုံးကြောင့်ကျမ်းစာတွေကိုကြည့်မယ်။ဒုက္ခလွတ်သွားတဲ့သူကြောင့်ချီးအောင်။ခုနဂလာတိခန်းကြီး2 20ကိုကြည့်အောင်။ဒီဟာကျွန်တော်လောလောလို့ရပါလေ။ဂလာတိ2 20။ဂလာတိ2 20ဘာပြောလဲ။ငါသည်လဝကနိုင်မှာအသေးခံပြီ။သို့တော်လည်းအသက်ရှင်သေးပြီ။ထို့သောဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ဟာလေလုယာအဲ့ဒါဘယ်သူကပြောတာလဲပေါလုပြောတာအဲ့တော့ပေါလုကချိန်ချင်းလွတ်ပြီလားလွတ်ပြီချိန်ချင်းလွတ်လားလွတ်ပြီဘယ်လိုလွတ်သွားလဲငါသည်ဟုတ်ပြောပြန်ဆိုအောင်ငါသည်ခရစ်တော်နဲ့အတူလောဝါကတိုင်းမှာဘာဖြစ်လဲအသေးခံအသေးခံတာဘာလို့လဲတာလဲအဲ့ချိန်ချင်းကိုဖြတ်လိုက်တယ်ဟုတ်ပြီနော်အဲ့ကောင်းလေအဲ့စကားသိကောင်းလေဖြတ်လိုက်တာဒါမဲနဲ့ငါကအခုချက်ချင်းကောင်းပြီတက်သွားလားမတက်ဘူးလေအသက်ရှင်လားရှင်နေတဲ့ပေါလုကသို့တော်လေးလေငါအသက်ရှင်နေဒါမဲ့ထို့သို့ဆိုတော့လေငါဒီကိုယ်တိုင်မရှင်ခရစ်တော်ငါနဲ့ရှင်တော်မူ၏ဟာလေလုယာပြောနေတာခရစ်တော်ရဲ့ဝိညာဉ်နဲ့သူအသက်ရှင်နေတာဟာလေလုယာခရစ်တော်ရဲ့ဝိညာဉ်နဲ့အသက်ရှင်နေပေါလုကချိန်ချင်းလွတ်တော်သူဖြစ်တယ်Hallelujah. Hallelujah. ဒီနေ့ခရစ်ယာန်တွေလောကထဲမှာသင်္ကြန်တာပြောနေတယ်။ဒါပေမဲ့ခရစ်တော်ဝိညာဉ်နဲ့သက်ရှင်လားမရှင်ဘူးလေ။ဘာလို့ကိုလာမသိနဲ့ငါတို့ဘာလို့မှမအောင်မိနဲ့အဲ။အခုမှကျွန်တော်ဘဝမိသားတွေကလူမျိုးဆွဲကောင်းတော့ဘာသာဆွဲကောင်းတော့ဂိုင်းကနာဆွဲကောင်းတော့ဟုတ်လား။ဒီနေ့ကျွန်တော်စောင့်ဖို့ပါလူမျိုးဆွဲတဲ့ဘာသာဆွဲတဲ့ဂိုင်းကနာဆွဲတော့ဘာဖြစ်သလားအဲ့ဒါဘာဘူးလုံရဲ့ချိန်ချင်းအမိပါဖြစ်တယ်ဘာဘူးလုံရဲ့ချိန်ချင်းနဲ့လူမျိုးဆွဲလူမျိုးကိုချစ်ပါတဲ့မဆွဲပါနဲ့ဟာလေလုယာအာမင်လူမျိုးကိုချစ်ပါကိုယ်လူမျိုးကိုချစ်ပါကိုယ်လူမျိုးကိုချစ်ဒါပေမဲ့ဆွဲရမလားမဆွဲရအောင်ငါလူမျိုးမှငါလူမျိုးမှဆွဲအဲ့ဒါချိန်ချင်းနဲ့မှာဘာဘူးလုံချိန်ချင်းနဲ့မှာပဲရှိသေးတယ်ဟာလေလုယာဒါကြောင့်တစ်တိုင်မှာယေရှုကတော့ရှင်းပေးပြီလားရှင်မေဘီဘီကျွန်တော်ခရစ်ယာန်တွေကတချမ်းတော့သူကယေရှုကားထဲမှာတည်ပြီးတော့ငါတို့တွေဟုတ်ပြီဒါပေမဲ့မင်းကိုသက်ရှင်တာခရစ်တော်ဝိညာဉ်နဲ့ရှင်နေရလားခရစ်တော်ဝိညာဉ်အသက်နဲ့ခရစ်တော်ရဲ့ဝိညာဉ်နဲ့မရှင်ရင်ချိန်ချင်းအမင်လား
မလို့သိပါဘူး hallelujah ခရစ်တော်ဝိညာဉ်နဲ့ရှင်တဲ့လူဟာချိန်ချင်းအာမင်သာလူမျိုးတော်သူဖြစ်တယ်အာမင်ထို့သူမှာတသက်ရှိလားရှိတယ်အခုတသက်ရှင်လားဘုသူတသက်ရှင်လားလဲခရစ်တော်တသက်ရှင်လားအခုခရစ်ယာန်တွေကဘုသူတသက်ရှင်လဲငါတို့အသင်းတော်တွေငါတို့ပါစတာလာမထင်းနဲ့အမလီငါတို့လူမျိုးလာမထင်းနဲ့ဒီအသင်းတော်ငါတို့စောက်တာလားဒီပါစတာငါတို့တင်တာလားငါတို့တင်တာငါတို့လက်စာဖိထားတာအမလီလေးဒါကြောင့်ပါစတာလက်သူတို့လက်စာဖိလို့ဘာလို့မှမပေါ့ဘူးဖျားပေးတာမဟုတ်လေသူတို့ပေးတာလေဖျားပေးတဲ့အရာစားမှဘာဖြစ်လဲငါပေးသောငွေကားတဲ့ငွေတော်တဲ့တာကြီးမြတ်တယ်ဟာလေလုယာတုတ်တန်ချန်လေးမှာပြောရတယ်ဖျားပေးတဲ့ပတ်စံစားမှလူကရှုပ်ကဘာဖြစ်လဲကျွန်တော်ခေတ်စကားလည်းပြောရင်လမ်းနေတာဟာလေလုယာအာမင်ဖျားပေးတာစားဘာဖြစ်လဲပါစတာကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့တော့အားလုံးကြောက်ပြန်ဟိုဒီပစီလေးကဟောက်လိုက်ခံရတယ်ပါစတာဘာလို့လဲအိမ်လာမယ့်စုတော်မယ့်ပဲရော့စားရင်ဆောင်ရမပေါ့အယောက်ဆံတကယ်ဝိညာဉ်ရဲ့မှာကောင်းတဲ့ဖြစ်စေခြင်းနဲ့ဟာလေလုယာလောမစီချံပြောခရစ်တော်ရဲ့ဝိညာဉ်နဲ့အသက်ရှင်အချိန်ရောက်လာပြီဖြစ်တယ်မြေဆွေဟာလေလုယာခရစ်တော်ရဲ့ဝိညာဉ်မရရင်ဘာဖြစ်လဲခရစ်တော်နဲ့မဆိုင်ဘူးဘာခြံခဲ့မလဲ၅ရောက်ထဲမှာခြံခဲ့မှာအဲ၅ရောက်ထဲမှာခြံခဲ့မှာခရစ်တော်ဝိညာဉ်မရှိလို့ချိန်ချင်းမလို့လို့ခြံခဲ့မှာဟာလေလုယာဟာလေလုယာဝိညာဉ်မရရင်မရဘူး sorry ပဲဝိညာဉ်မရရင်မခေါ်ဘူးသတော်သမီးဆရာမငါရောက်မှခြံခဲ့တာတယောက်မစ်စ်ကျော်ပြပြခြင်းဒီနေ့ဒီဗတိဆန်ဒီဘုရားသခင်ဟာကျွန်တော်မသိပါဘူးဘုရားလုတ်ခိုင်းတာပါမင်းလုတ်ကဘာလို့ကိုတော်ချုံမလုတ်ချင်ကျွန်တော်အကြောင်းထွက်ပြေးရတယ်ကျွန်တော်2050နဲ့ဘုရားခိုင်းနေကျွန်တော်ပတ်ပြေးတာဘာလို့ပြေးလဲတလားကျွန်တော်သိတယ်လေကျွန်တော်ကဘုမာဒီမာလေးကဟိုမယုံဘူးလားနှစ်ချင်းခရိယာလာတာခရိယာတွေအကြောင်းကျွန်တော်ကအံသွားတော့မရှိတော့ကျွန်တော်အမျိုးတွေလည်းပါစတာတွေအများကြီးပြန်တော့မဆိုင်တော့ပါဘူးဘုရားသခင်ပဲသွားသူပေါက်ပြီးပါတော့ရွှေသွားလိုက်ပါလိမ့်ထွက်မလားအမျိုးတွေလည်းအမှုတော်ဆောင်တွေအများကြီးပါကျွန်တော်ကအာအမအာသွားတော့မရှိတော့ဘူးအဲ့တော့ကျွန်တော်မလုပ်ချင်ဘူးကိုတော့ကိုတော့မလုပ်မှာမလုပ်လားမလုပ်ချင်ဘူးကိုတော့ကျွန်တော်ဒီအရာပြောရင်ကျွန်တော်လေဟိုပြိုချားမိတာသွားဆွဲလိုက်ချင်တယ်ကိုတော့ရေချားမိဆွဲတော့မှချားရသေးလားအင်းတနေ့မှကြီးစက်ဆိုရင်ဒိုင်လာလို့ကြိုက်ချင်မှကြိုက်ဦးမှာဒီမှာခရီးရနေတော့ဝိုင်းကြိုက်မှကြိတ်သေးတယ်ကိုတော့မလုပ်ချင်ဘူးကိုယ်တော့မလုပ်ဘူးလားမလုပ်ရင်လာခဲ့စီရော9နာရီသူ့ဝိညာဉ်ထုတ်လိုက်တယ်ကျွန်တော်ဒုက္ခကဒုက္ခနဲ့ပြန်ရောက်သွားတယ်ကျွန်တော်အကြောက်ဆုံးလို့မြည်ဆိုဒီနေ့ရောက်စီတိုင်းကျွန်တော်ပြောပြချင်တယ်ရောက်ကိုတော့ကျွန်တော်လုပ်ပါမယ်ဘာဖြစ်လို့ဖျားလို့ခိုင်းလဲကျွန်တော်တို့ရောက်စီတိုင်းကိုအထင်ထဲမှာအဲ့ဒီဝိညာဉ်ကိုရောက်ဆိုင်ရစေခြင်းနဲ့ဟာလေလုယာဖျားပါလို့မင်းလောက်ကရှည်တဲ့ကိုဝင်ခိုင်းလိုက်ရှည်တဲ့ကိုမင်းနစ်လိုက်ဂျန်တဲ့လောက်ကငါလုံးမှာဖြစ်တယ်ဒါပဲမင်းလောက်ကမင်းလောက်ငါလုံးကငါလုံးမှာဆောက်အခုတက်တည်ပါဦးတရားရှိတယ်ကျွန်တော်ကလည်းဗီဒီယိုခွေလေးနဲ့ပါလာတယ်အဲဆရာကကိုယ်လည်းမလုပ်ပြတာပါ Not the Buddhist ခံပြီးမှလွတ်မြောက်တဲ့တက်တည်တွေများကြီးရှိပါတယ်နောက်တချို့ကတော့ချက်ချင်းမပေါ်သေးတာလည်းရှိပါတယ်အချိန်လုံးဆောက်အောင်ပါတယ်အခု၄လအတွင်းမှာအောင်းဝေရကောင်းတဲ့ဂျပန်နိုင်ငံမှာဂျပန်နိုင်ငံရောက်ဖို့တဲ့လူတွေရှင်းရှင်းပဲနော်ဂျပန်နိုင်ငံမှာအိမ်ငန်းတစ်ခန်းရောက်တော်တော်ခက်ခဲပါတယ်ဟိုအဆိုမတ်တက်ရက်ဆိုရောက်ဖို့တယ်နော်ဟိုပြောချင်တာကသူတို့နိုင်ငံသူတို့ဂျပန်လူမျိုးကအဲ့လိုနေတာဟိုကျွန်တော်ပုံမှန်ပြီးသားမလို့အိမ်ငန်းကြီးထဲမှာထည့်ထားတာမဟုတ်ဘူးအဲ့ဂျပန်နိုင်ငံကချိန်ချင်းလို့ဖို့လို့လေကျွန်တော်ချင်းကျွန်တော်ပါနှစ်ပတ်နေတာအဲ့ဂျပန်နိုင်ငံရောကျွန်တော်ပါလေအဲ့လိုဖြစ်သွားတာဟာကျွန်တော်နဲ့ဆရာကိုကိုလေးနဲ့ပြဿနာတက်တာဆရာကိုကိုလေးကစကားပြောရင်တော့တိုးတိုးပဲပြောတတ်တယ်သူကလူရတာတပိမကွာတာသူလည်းကျွန်တော်နဲ့ဟာဆရာကြီးဟာအဲ့လိုဟောပြောတာအဲ့လူကအဲ့ဂျပန်မြင်ထားတယ်ရောသူကလည်းပြောတာဟုတ်ဂျပန်ရတော့ဂျပန်လေးကျွန်တော်ကိုချိတာသူတို့ကစာကားလေအင်္ဂလိပ်လိုလည်းမရေးထားဘူးဂျပန်လိုပဲရေးထားတော့စကားပြောရမှာလားမပြောရကျွန်တော်လည်းမသိဘူးကျွန်တော်ကဝိုင်းကြည့်တာအဲ့တော့ကျွန်တော်ကလာဆရာအချင်းနေမကောင်းကြည့်တယ်ကြည့်တယ်အချင်းနေကြည့်တယ်တိတ်မကောင်းဆိုတော့ကျွန်တော်ကသူတို့လိုပဲကျွန်တော်လည်းချုံတော်နေစကားမပြောအောင်ဂျပန်ရထားမှာစကားပြောတာမချောင်းမယုံပါစီကြည့်အကုန်လုံးကဖုန်းလေးနဲ့ကြမ်းမှာတက်ပြီးတော့နေနေနားတော့တော်ဘူးမှလည်းမကြည့်ဘူးဘူတော်ကဘုံသူဆင်းတော့ဘုံသူတယောက်တက်လာတယ်ဒါပဲအမနဲ့ဆိုအလုံးလိုက်ကြီးဘူရာလေးကိုလူတွေဝင်သွားညနေကျရင်အလုံးလိုက်လူတွေထွက်လာ။ညမနေ့တော့သွားတော့လူတွေကော့နေ။အော်နေကန်ကအကုန်လုံးတောက်တောက်တော့ညနေကျတော့အကုန်လုံးဖော်လာဂျေးပြောင်းလာကြတယ်။အမူးလည်းလွယ်လည်းမူးတချို့တောင်းမနဲ့တောင်းနိုင်တော့ပါလိမ့်လို့။ဒါသူတို့ရဲ့ life ပဲ။ဆိုတော့ဒါကဂျပန်လူမျိုးတွေကစားအဲ့လိုဖြစ်တယ်။ကျွန်တော်ကြည့်ပြီးတော့အာပြန်ပြီ။ကျွန်တော်ညတိုင်းဆွတ်ပေါင်းတယ်။
အစာရှောင်ကျောင်းလူများလျောက်ဆက်ကူကုန်ကျောင်းစွတ်တော်ဂျပန်နိုင်ငံလို့ကျွန်တော်တို့ချိန်ချင်းဖြတ်နေတယ်။အဲ့နိုင်ငံမှာအခုဒီချိန်ချင်းဖြတ်တဲ့ဗတ်ဒီဆောင်လည်းခံပြီးတော့ sorry ခဲ့တဲ့ကရင်လူမျိုးပါ။ကရင်လူမျိုးကရင်လူမျိုးသူဗတ်ဒီဆောင်လည်းခံပြီးတော့အခုလုံးလုံးစင်တော့ဂျပန်လူမျိုးကအအောင်လာကျွန်တော်ဖြတ်ပြောလိုက်တယ်။ကျွန်တော်ရဲ့သက်သက်ခံခြင်းမှာရှိပါဒါပေမဲ့ကျွန်တော်ဖြတ်ပြောလိုက်မယ်အချိန်နဲ့များနေတယ်။ဖယံကောင်းကြီးဖွင့်ပေးတာဝိညာဉ်လမ်းကြောင်းရှင်းသွားတဲ့ခါမှာအအောင်ဆရာကောင်းလာကျွန်တော်ပြောခြင်းတယ်။ဘလို့ဒီအောင်စားကဂျပန်နိုင်ငံကအင်္ဂါတကမဲ့ဘုံတော့မလွှဲတာပါအခုသူ့ကိုဂျပန်လူမျိုးတွေကသူတို့လူများနဲ့အောင်စံမျိုးရေးလုပ်ချင်တော့ညီဧက၃ဧကကိုအခုအလကားပေးလိုက်ပြီသူပြချက်တော့မသားကြီးပုံကြည့်ပါစေအာမင်ဟာလေလုယဒါဒီမကတိအများကြီးထားလာအောင်ပါဒါပေမဲ့လုံးလုံးစေ၃ဧကနေလုံးပေးလိုက်ပြီအဘဆယ်လို့လည်းအေးရာပြောတာဟောကျွန်တော်တို့သိတာကကျွန်တော်တို့ကဟိုပတ်စံပေးဒါရမနိုးမိတ်ဆွေအရာအလုံးမှာဘုရားသခင်ဟာသူ့လက်ထဲမှာပဲရှိတာဖြစ်တယ်အာမင်ဖယားကဝိညာဉ်လမ်းကြောင်းမင်းကြီးကိုရှင်းပြတဲ့အခါမှာမမြင်ရတဲ့ကောင်းကြီးမင်းလာလေးမိသားစုတက်တာကိုစစ်စစ်လာတာဖြစ်တယ်။အာမင်။ဟာလေလုယာ။အရှင်တော်ကသူ့မိမကဘုရားဘာသာကပြောင်းလဲတာတက်တဲ့တဲ့နာမည်ကတွေ့နေတွေ့ပါတနေ့ကျရင်တွေ့ရပါလိမ့်မယ်။ဖယားပို့ရင်သူလည်းဒီမှာလာပြီးသက်သက်ထားပါလိမ့်။သူကလည်းဘုရားဘာသာကပြောင်းလဲတာ။သူကလည်းလူငယ်ဆိုနည်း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 ထက်မြင့်မြတ်ဆိုတည်တဲ့တိုင်းပဲနည်းနည်းစကားပြောရင်ကျုပ်ဘာမှလို့ပြောရင်နည်းနည်းဆော်မဲ့သဘောတော်ရှိတယ်။နော်အဲ့လိုပဲပြောလိုက်တော့ကိုကုညမလေးဆိုဒါပေမဲ့ဒီယောက်ျားဒီရလက်ခံပြီးတော့ဆရာရဲ့တဲ့ကျွန်တော်မိသားစုပါအာဩဇာကောင်းလည်းမမြင်ရတဲ့ဘုရားရဲ့ကောင်းကြီးတွေဒါတွေမကောင်းလေကျွန်တော်မိမလည်းအရင်လိုမဟုတ်အရန်ချစ်စရာကောင်းပါလေအာမင်ဟာလေလုယာတခါမှမချမ်းဘူးတဲ့စကားတွေသူရှာကြရတယ်အမတမချုံမြတဲ့အတန်တွေချလာရတယ်တယောက်မရှိဂျုံပြပြချင်ပါလေကျွန်တော်တို့မသိတာလည်းအများကြီးရှိပါတယ်တယောက်နဲ့တယောက်တော့မတူဘူးပေါ့နော်ဒီမိသားစုဒီလူကဘာလို့လဲဟိုမိသားစုဘာလို့လဲကျွန်တော်မသိဘူးဒါပေမဲ့ဘယ်သူကသိတယ်ဘုရားသခင်ကသိတယ်ဒါကြောင့်မရှိရိုးရိုးလေးပဲယေရှုခံတော်ပရိသတ်ကိုခံဖို့ဒီနေ့အရေးကြီးတဲ့အချိန်ရောက်လာပြီဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ဒီနေ့ဒီရာလေးနဲ့ကျွန်တော်ဆုံးဆုံးသတ်ခြင်းနဲ့ဘုရားကကျွန်တော်တို့ next level တင်ခြင်းနဲ့ဒီနေ့ခရိယန်တွေကဘုရားကျောင်းထဲမှာပဲကျွန်တော်ထိုင်ပြီးတော့ကျွန်တော်တို့ဒီနေ့ပြီးသွားကြပြီ။ရပ်သွားကြပြီ။ no ဘုရားသခင်မလို့ခြင်းဘူး။ကျွန်တော်ကိုဘုရားသခင်ဘာလို့လဲ။ကျွန်တော်တို့အထက်တိတင်ခြင်းတာ။နော်ရှင်မသက်ခရိယန်ခန်းကြီး20ကိုကျွန်တော်ချက်တော့ကြည့်အောင်။မသက်20မှာဘာပြောလဲဆိုတော့အငယ်20မသဲ20အငယ်20နဲ့ကျွန်တော်ဖတ်ကြည့်အောင်ရှမသက်ခရစ်ခိုင်း20ရှမသက်ခရစ်ခိုင်း20အငယ်21 22ကိုဖတ်ကြည့်အောင် ready 1 2 3 toka zebedeita တို့အမိသည်တားတို့နဲ့အတူအထံတော်တို့ချင်း၍ပြတ်ဖို့လျက်ဆုကျေးဇူးကိုတောင်းပန်လေ၏ကိုတော်ကတင်းသည့်အဘယ်ဆုကျေးဇူးကိုအလိုရှိသနည်းဟုမေးတော်မူသောကိုတော်၏နိုင်ငံတွင်ကျမနိုင်ဤသားမျိုးတို့သည်လက်ရတော်ဘယ်နဲ့တယောက်လက်ဝဲတော်ဘယ်နဲ့တယောက်ထိုင်ရတော်အခွင့်ကိုပေးတော်မူပါဟုရှောက်၏ယေရှုကလည်းသင်တို့သည်အဘယ်သို့တောင်းပန်သည်ကိုသင်တို့မသိကြငါတောက်ရသောခွက်ကိုတောက်ခြင်းက၎င်းငါခံသောပါရိဇံကိုခံခြင်းက၎င်းသင်တို့သည်တတ်ဆွမ်းနိုင်သလိုဟုမေးတော်မူလျှင်အကျွန်ုပ်တို့သည်တတ်ဆွမ်းနိုင်ပါ၏ဟုရှောက်ကြသောငါ၏ခွက်ကိုသင်တို့သည်တောက်ရချလိမ့်မည်ငါခံသောပါရိဇံကိုလည်းသင်တို့သည်ခံရချလိမ့်မည်သို့တော်လည်းငါ၏လက်ဝဲဘက်လက်ရဘက်မှထိုင်ရသောခွင့်ကိုကအချင်းသူတို့ဖို့လို့ငါခမဲတော်သည်ပြင်ဆင်၏ထိုသူတို့အားသာငါပေးပိုင်သည်ဟုမိန့်တော်မူ၏ဒီနေ့ဒီနှုတ်ဘတော်မှာဘာပြောလဲဆိုတော့သားနှစ်ယောက်ကိုတဲ့ဒီမိန်းမကခေါ်လာတယ်ဘုသူရှင်ကိုလည်းဆိုတော့ခရစ်တော်ရှင်ကိုခေါ်လာခေါ်လာပြီးတော့ကိုတော်ရဲ့ကျမသားနှစ်ယောက်ကိုတော့ကိုတော်ရဲ့လက်ရဘက်လက်ဝဲဘက်မှာထိုင်ရခြင်းခွင့်ကိုပေးပါပြောချင်တာကပါလေဆိုတော့သူ့ရဲ့သားနှစ်ယောက်ကို तू ကတခြားစုမတောင်းဒီမိမကသူ့သားနှစ်ယောက်ကိုဘုံပိတ်တဲ့နဲ့ပြည့်တဲ့တက်တာနော်တကိုးနဲ့ပြည့်တဲ့တက်တာအုပ်ဆိုးခြင်းပါဝါ authority ဒါလေးနဲ့အသက်ရှင်တယ်ဒါကြောင့်သူမိမဒီမိမသူ့သားနှစ်ယောက်ကိုကိုတော်ရှင်ခေါ်လာပြီးလာတောင်းတယ်ကိုတော်ရဲ့စုကျေးဇူးပေးပါကျမသားနှစ်ယောက်ကိုကိုတော်ရမယ်တဲ့ဒါမင်းမင်းတို့ငါပြောမယ်နဲ့ငါခံသောပါရိဇံကိုခံရမယ်ငါတောက်တော့ခုကိုတောက်ရမယ်ရပါတယ်တဲ့ဒီမင်းမရပါတယ်ရပါတယ်ရမယ်ရတယ်ဆိုရင်ငါခံသောပါရိဇံကိုခံပါငါတောက်တော့ခုကိုလည်းတောက်ပါဒီနေ့ခရိယန်တွေကလွတ်တော့လွတ်ချင်ခရိယန်တွေကလွတ်ချင်ခရိယန်တွေလွတ်ချင်အဲဒါကြောင့်လို့ခရိယန်တွေဘာလို့လဲဆိုတော့အင်တာနက်မှာတက်ကြည့်တယ်ခရစ်စိတ်ပွဲတွေသွားတယ်လွတ်ချင်ရှာပါတယ်ဒါပေမဲ့ဘာဖြစ်လဲလားကျွန်တော်ခရိယန်တွေမှာ
ယေရှုလုပ်ပေးတဲ့အမှုတွေတော့အလကားတော့ကျွန်တော်လိုချင်တယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးမှအပြောတော့မခံချင်ဘူးမရောက်တော့မရောက်ဘူးကျွန်တော်ပြောမယ်ရှင်လွယ်လွယ်လေးနဲ့လွယ်လွယ်လေးနဲ့ရလိုက်ရတခုပဲရှိအဲ့ဒါဘာလဲဆိုတော့ကဲတင်ခြင်းမဲ့အလကားရတာဖြစ်တယ်အသက်တာမှာဘုန်းဘေးတိတ်နေခုနပြောလို့ဖခင်ကြီးမောင်းတာအသုံးပြုမယ်ကိုမိသားစုကို level တခုကိုတင်ခြင်းနဲ့ကိုမိသားစုအပြင်ကောင်းခြင်းဖြစ်အဲ့ဒါမျိုးကြတော့ကိုကအလကားတော့မရဘူးအဲ့ဒါတော့ဘာဖြစ်လဲကျွန်တော်တို့ရှင်နေမှုနဲ့ကျွန်တော်ရယူလို့တယ်ဒါကြောင့်ယေရှုပြောတဲ့စကားမျိုးလေးပါမင်းရဲ့ဆေဖို့ဘိုးတွေကောင်းမှန်ပြီးပါမင်းလုပ်တဲ့လောကကြီးငါ့ရဲ့ဘာတော်လေးသွင်းလို့ဒီချမ်းတော်မှာမပြောပါဘူးဘာပဲပြောလို့ဆိုငါခံသောပါရိဆန်ကိုမင်းတို့ခံတယ်ပြီးတော့ငါသောသောခွက်ကိုလည်းမင်းတို့ဘာဖြစ်လဲတောင်းฮาเลลูยาดาวิดပြောချင်တာကယေရှုကိုကဲ့ရဲ့ခံလာခံရတာဗောသရွေးနဲ့တော့ဖွေးတာเนาะကျွန်တော်နဲ့ကံခံတာဒါပေမဲ့ကျွန်တော်တို့အဲ့လိုဒီခံကြလို့လားမလိုပါဘူးနည်းနည်းပါးပါးတော့အီးတော့ဝိုင်းပေါက်ပါဗောဗမာမိသားပဲသူကဗမာမိသားကသူကအင်တာနက်မှာတက်ကြည့်လိုက်ဗမာမိသားစစ်လားမစစ်လားကြည့်ချင် Facebook ပဲကြည့်လိုက်အဲ့ဒါပေါ်လာတယ်သူတပောင်းကိုမဆဲရနေလို့ရလားမရဘူးသူတပောင်းကိုဝေဘာပဲနေလို့ရလားအဲ့ဒါကမှမိသားပဲလူတိုင်းတကဘာလုံးမှာ Facebook သုံးတယ်ဟုတ်လားသုံးတယ်လူတိုင်းတော့အဖြူလည်းသုံးတယ်အမဲလည်းသုံးတယ်အကုန်သုံးတယ်ကျွန်တော်တို့ပမာပြီကသုံးတဲ့ Facebook ပဲစိတ်ဝင်စားစရာကောင်းတယ်ကျွန်တော်တကယ်တော့ဘာပြောလဲသူဆူရှိလုပ်တယ်ဆူတော့ရပါတကယ်ကြီးရတယ်ငါ900လုံးလောက်ရတယ်ငါဘဝပျောက်နေပြီ Okay အဲ့တော့မင်းဘယ်လိုလုပ်လဲလို့မင်းတစ်ပတ်တော့ငါရဲ့ထွက်ပေါက်တော့ကွာတခြားမဟုတ်လေငါအင်းကိုအလုပ်ကနေပြန်လာရင်ည7:00 9:00 မှာရောက်တယ်အဲ့တော့အင်းရောရေမိုးချိုးပြီးတာဘာလို့လဲဆိုမိမလည်းစကားပြောတယ်ငါခလေးလည်းစကားငါဘာလို့ငါရဲ့တနေကိုငါဘောမချင်တတ်တာလေအားလုံးအဲ့ဒီကွန်ပျူတာမှာထိုင်ပြီးတော့ Facebook တက်ပြီးဟိုကောင်ကိုဆဲလိုက်ဒီကောင်ကိုဆဲလိုက်ဟိုကောင်ကိုပြလိုက်အဲ့ဒါငါလုပ်ပဲဟာပြီးရောအဲ့ဒါသူ့ရဲ့ထပောက်ပဲအဲ့ဒါတယောက်ပဲရှိသေးတယ်မိတ်ဆွေအဲ့ဒါမျိုးအယောက်တရားဆိုတော့သွားပြီကစင်းလာကြည့်တယောက်မိတ်ဆွေကြောင့်ပြပါမယ်ကျွန်တော်ဘုရားသခင် level တခုကို next level တခုတည်ခြင်းနဲ့ hallelujah နောက်တစ်ခုကျွန်တော်ပြောမယ်အများကြီးကျွန်တော်ပြောခြင်းနဲ့ဒါမှမဟုတ်ကျွန်တော်ဖျက်ဖျက်လိုက်တယ်တော့ဘာဖြစ်လို့ဆိုတော့ဒီနေ့ညမှာလာနိုင်တဲ့သူတွေကိုကျွန်တော်ရောက်သွားစေခြင်းနဲ့မိစေတင်ဒီဘုရားမှာပဲမထိုင်နဲ့တော့ဒီဘုရားမှာထိုင်ဖို့ဘုရားရှင်တင်ကိုလုံးဝလုံးမရှိဘူးကျမ်းစာတစ်ခုမှာဘာပြောလဲရှင်ဝခွင့်ခန်းကြီး14အငယ်7မှာငါ့ကိုယုံကြည်သောသူသည်နဲ့ငါမကန်ဆိုသည်ကငါ့ကိုယုံကြည်သောသူသည်ငါပြုသောအမှုကိုပြုရမယ် hallelujah ယုံကြည်သူယုံကြည်တဲ့ယေရှုပြုသောမှုကိုပြောတယ်ယေရှုပြုသောမှုကိုမပြောရင်မရှိသင်တဲ့တာမှာဒုက္ခနဲ့တပြည့်တည့်ရပြည့်တည့်ပြည့်လာမှာဖြစ်တယ်ဒီနေ့ဘာလို့ခရစ်ရဲ့ဒုက္ခများလဲယေရှုပြုတဲ့မှုမပြဘူးဘုရားကြောင့်ပဲတော့တက်နေတယ်ကောင်းပါလေဘုရားကြောင့်တက်ပါတက်ပါတက်ပါမရှိကျွန်တော်တို့ပြောရမယ်သင်ထဲမှာအဲ့ခရစ်တော်ရဲ့ဝိညာဉ်ရောက်လာရင်သင်ဟာဘုရားကြောင့်တော့မပြောတော့ဘူးဆိုရင်ကျွန်တော်ဒီလိုပြောလို့ကျွန်တော်ပြောပြီနော်ကျွန်တော်စကားပြောတာဝိညာဉ်နဲ့နားထောင်ပါဝိညာဉ်ရဲ့မြင်မှာဘာလို့လဲသင်သွားနေကြဖရာကြောင့်သင်မသွားတော့ဘူးဒါပေမဲ့ဘာလို့လဲသင်သွားနေကြဖရာကြောင့်ကိုသင်ကအပြင်ကမယုံကြည်သူကိုခေါ်လာမဲ့သူဖြစ်တယ်ဟာလေလုယာခရစ်တော်ရဲ့အဲ့ဒါလို့ဘို့ဒီနေ့ကျွန်တော်ခရစ်ရဲ့ဖရာခရစ်ရဲ့အလုံးသွားလို့ပြန်လာဖရာကြောင့်မလားဟာလေလုယာတော်တော်ကြည့်စင်လို့စင်ပြလိုက်ဖြည့်တဲ့လူတွေပြုံးပြမစင်ပြလို့ကြောင်နှစ်ဆောင်ပိတ်ထိုးလိုက်ဘာပြဿနာပဲသူအိမ်ရပြဿနာတွေဟိုအလုပ်ထဲပြဿနာတွေဖရာကြောင့်မလားပေါက်ပွဲအဲ့တော့ဟိုကလည်းမလွတ်လို့ဟိုကလည်းပြဿနာလာအဲ့မှာပို့ပြီးတော့မင်းဒီကောင်ငုံငုံမချီအားချောက်တာအဲ့ဒီမှာ sorry အကောင်လုံးဆုံးဘူးဟုတ်တယ်နော်တယောက်ချုပ်ပြောချင်ဘာဖြစ်လို့လဲသလား No ဘုရားကြီးငါ့ကိုယုံကြည်ငါပြုသောမှုကိုပြုပါ Hallelujah ဒါဆိုယေရှုကဘာပြုလဲအဲ့ဒါယေရှုတယ်ဒါလည်းပြုယေရှုပြုတဲ့မှုတွေများကြီးပဲဒါမှမဟုတ်ကျွန်တော်အချုပ်ပြောမယ်တကယ်ကြီးကိုကျွန်တော်ပြောမယ်ယေရှုကနံပါတ်1ဘာလို့လဲ Deliverance လုပ်တယ်deliverance လုပ်ပြီးတော့ number 1 healing လုပ်တယ် number 3 evangelist လုပ်တယ်ကျွန်တော်တို့အေးဝေးကလေးပြောရမယ်ကျွန်တော်ပြောမယ်မင်းရှင်သင်နှုတ်ကလူတယောက်ကိုမင်းရဲ့ဖခင်မင်းရဲ့ကယ်တင်ရှင်ယေရှုခရစ်တော်ဘုရားဖြစ်တယ်လို့ပြောလိုက်တိုင်းခမဲတော်ဘုရားရှင်တကောကသင်္သက်တာတကောစီးဆင်းတယ်မင်းရှင် hallelujah hallelujah အဲ့ဒါလို့ရမှာအဲ့လိုဖခင်ရဲ့တကောမရတော့ကျွန်တော်သက်တာမှာလွတ်မြောက်ခြင်းရှိလားမရှိဘူးဒုက္ခတွေပဲများနေတယ်ဟဲ့ဒီနေ့ဆင်းရဲတာဒီနေ့ဆင်းရဲတော့မနေ့အောင်ပြောလို့လားမနေ့ကလည်းဆင်းရဲတာပဲမနေ့ပြန်ပူမနေ့ပြန်နေငါမနေ့ပြန်နေအောင်မသွားချင်ဘူးအလုပ်တော့မလုပ်ချင်ပါဘူးဟဲ့ဒီလိုလိုပဲဘာဖြစ်လို့ယေရှုပြုတော်မှုကိုမပြုဘူးဒ
ကျွန်တော်တို့ရောက်စီတိုင်းကျွန်တော်တို့အချိန်ရှိတော့ဘုရားတိကကျွန်တော်တို့မိသားစုပြီး next level တင်ခြင်းနဲ့ hallelujah hallelujah နံပါတ်1ယေရှုပြုတော်မူပါလေယောရှိမှာဘာလို့လဲဘာဒီဇာခနဲ့ဘာဒီဇာခနဲ့ဘာဘာဒီဇာလဲအလုံးစုံမနဲ့ဟုတ်ပြီနော်ကျွန်တော်တို့ကဟိုစကားလုံးမပြောပါနဲ့ဟိုစကားလူတွေမချချိန်ချင်းဆိုလို့မချိုက်ဘူးဟုတ်ပြီနော်ပလတ်စတစ်ချင်းတို့ဘာချင်းတို့မချိုက်တာချိန်ချင်းဆိုမချိုက်ဘူးလူကချိန်ချင်းပြောရင်မချိုက်ဘူးမဟုတ်မချိုက်သူကနားမထောင်ချင်တာအဲ့ဒါဘယ်သူလုပ်တာလဲဒါဆန္ဒရအဲ့ဒါသဖဲမှာကလိကလိတာနော်မစ်စီလူကမဖြောက်မတဲ့သူကဘာဖြစ်လဲမဖြောက်မတာပဲတာရှင်းတဲ့သူကဘာဖြစ်လဲတာရှင်းဒါပဲမတာရှင်းတော့မတာရှင်းတာရှင်းလို့တာရှင်းတော့ဒါမဲ့အဲ့တော့ကျွန်တော်ပြောမယ်အလုံးစုံသောတရားပြည့်စုံမှုဖြစ်တယ်ဟာလေလုယာအဲ့ဒါကိုကျွန်တော်အရင်ဆုံးခံယူဖြစ်တယ်ယေရှုပရိသတ်ကိုခံဖို့ဖြစ်တယ်ပြီးယေရှုတောင်းဆုံးခောက်ကိုလည်းဘာဖြစ်လဲတဆက်တယ်တောင်းလိုက်ပါဟာလေလုယာငါတောင်းမှာတော့သင်တို့ကဲ့ရဲ့ခံရရင်ငါရှိမှာသင်တို့မင်္ဂလာရှိတယ်ဟာလေလုယာငါရဲ့တကိုးကြီးဆုံးဝိညာဉ်တော်ကသင်တို့တက်တာမှာတည်ရဲ့ရှိတယ်ဟာလေလုယာအယောက်စီတိုင်းကိုဖျားရှင်ကောင်းပြီးပါစေကိုခဏလေးကျွန်တော်ဒီဘုန်းလေးချက်တည်အောင်ခဏလေးအားလုံးမတည့်ရအောင်ကျောင်းစတော့ပြင်တယ်ခဏလေးဒီရှိမှာအလုံးလာပြပါလားနော်ခဏလေးကျွန်တော်တို့ဝါရှစ်လုပ်ကြအောင်စတော့ပြင်တယ်ဘုရားကကျွန်တော်တို့ဆက်ပြီးတော့ဘုရားကလုပ်လာပါအလုံးလာပါရှိကုန်လာပြပါဟာလေလုယဒီရှိတို့မှရှိတို့အော် sorry အဒီရှိတို့ဟာလေလုယဘုရားရှင်ကိုဖျားခဲ့ရတဲ့ဒီနေ့ကျမ်းစာဘုရားမှာပြောလဲဆိုခေါ်ဖို့ဘလို့အများရှိတယ်။ဒါပေမဲ့ရွှေကြောက်တဲ့သူနေတယ်။ဒီလူတွေအားလုံးကဘုရားရှိခိုးတဲ့သူဖြစ်တယ်။ဟာလေလုယာ။ညနေနေ့ချောင်းဖျားကိုအားပြု။ဒါဆက်တော့ဘုရားရှင်ဘုရားဒီနေ့မှာလို့ဆိုဒီနေ့ကျွန်တော်ဘုရားရှင်မှာပါလာတဲ့ချိန်ချင်းနေကျွန်တော်မသိတဲ့အရာတွေများစွာရှိပါတယ်။ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ပါမိမဘွားတော်သားကတော့အသက်တို့ဒုက္ခနဲ့ပြည်နေတာ။ဒီနေ့ခရစ်တော်နဲ့မွေးဖွားပါတာလေကျွန်တော်တက်တာမှာအသက်တစ်ဖန်မွေးဖွားပါတာ။ခရစ်တော်ရဲ့ဝိညာဉ်ကိုမွေးဖွားပါတာ။ကျွန်တော်တို့ကဒီဒုက္ခတွေကလွတ်မြောက်တာဖြစ်ပါလေ။ဒါရောစီတယ်။ဘုရားဝိညာဉ်တော်ပြဆက်ပြီးလို့ပါ။ hallelujah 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 So all of you are Oh Tower up here That you know you call out Go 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 That you know Oh, tower of Zion,
fill the Holy Spirit. Yeah.
Trust the Holy Spirit. We need of you. Go to my mother and my little Shiva. Trust the Holy Spirit. Trust the Holy Spirit. Hallelujah. Hallelujah. ကျွန်တော်တို့မှာမိသားစုပါတဲ့ခြင်းချင်းရှိသူတို့ဘာထဲတဲ့ခြင်းချင်းလည်းရှိပါတယ်။ဘာမှမိသားတွေမှာမနာလို့ခြင်းနေ။ကြောင်းနဲ့ကြောက်ခွန်းလုံးနိုင်တဲ့အရာတွေခြင်အောင်ခြင်းများလို့ရှိပါတယ်။ကျွန်တော်မှာမိသားတွေမှာသူဖြင့်သူတို့ဘာကိုခြင်းစေပါ။ဒီရာတွေအချိန်ကြီးကကျွန်တော်တို့ကြောက်အချိန်တင်နေများလို့ရှိတယ်။ခရစ်တော်ရဲ့ဝိညာဉ်ကိုမြန်ဒီခြင်းကမလွတ်ပါဘူး။အဲကြောင့်ဘုရားခင်ပြီးတယ်
မတိုင်းဒီကိုလည်းဘုရားခင်ချိန်ချင်းကနေလွတ်ပေးနေတယ်ဒီအပြီးဒီဘုရားခင်ဒီရှိနေတဲ့ချိန်ချင်းဒီအထုံးကြီးကိုဘုရားခင်ဒီအပြီးဒီဖြည့်ပေးနေတာဖြစ်တယ်ဒီຢာရီကုန်လို့လွတ်သွားမှကျွန်တော်ဟာဤလောကရဲ့အလင်းဖြစ်မယ်ဤလောကဤစားစဲနှုတ်ပတ်တော်ကျွန်တော်မိသားစုကျွန်တော်တက်တာမှာအသက်ဖြစ်လာမှာဖြစ်တယ်ဒါကြောင့်ဒီနေ့အချိန်ဆိုတာအရင်ပဲအရေးကြီးပါတယ်ဒါကြောင့်မလို့ဒီနေ့ဘုရားရှင်ကလူကိုဖန်ဆင်းတဲ့အခါမှာဘုရားပေးထားတဲ့အရေးရာကလူကိုအုပ်စိုးဖို့ကျွန်တော်တို့ကိုဘုရားခင်ပေးထားတာအာမင်ညီကြီးညာအားလုံးကိုအုပ်စိုးဖို့လူကိုဘုရားခင် authority power အုပ်ပေးပြီးသားဖြစ်တယ်ဒါပေချိန်ကြီးဝင်သွားတဲ့အခါအခုညီကြီးညာရဲ့အားလုံးကကျွန်တော်တို့အပေါ်မှာရောက်လာတာဖြစ်တယ်ဒီနေ့ကျွန်တော်တို့စားဖို့နေရေးဆိုဒုက္ခကြီးရအဲ့ဒါချိန်ကြီးအာမင်လာမယ်မိတ်ဆွေဒီတဲ့တော်မှာတကယ်ဘုရားရဲ့ဝိညာဉ်အသက်ရှင်လာတယ်အဲ့ဒီစာဝတ်နေရဘာမှမဟုတ်ဘူးဆိုရင်။ဒါကြောင့်ဘုရားကဘာပြောလဲ။နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာကြပါ။
မင်းတို့လိုတဲ့အရာတွေကိုငါသိတယ်ဒီနေ့ကျွန်တော်ဒီချိန်ချင်းကနေလှုပ်ဖို့လိုတယ်ပဲဆိုရင်ဘာဖြစ်လို့လဲဘုရားကြီးကျွန်တော်တို့ကိုထားတာဘယ်စီသင်ကိုဒီနေ့ဘေးအရာမှာထားတယ်သင်ကိုဆံရဆီကမှာထားတာဘာလို့ပို့လဲသူတော်ဘာဖတ်တော်စာသင်တို့ကသူတော်ဘာဖတ်တော်စာဒီနေ့ကျွန်တော်တို့ယုံကြည်သူတွေကိုမယုံကြည်သူတွေကစာဖတ်နေတယ်ပဲဆိုရင်ခရိယန်တွေကိုစာဖတ်နေတယ်အမေကျွန်တော်ခရိယန်တွေမှာဖတ်စရာမရှိဘူးဖြစ်နေတယ်အတူတူပဲဖြစ်နေတယ်မယုံကြည်သူတွေနဲ့ဒုက္ခကအတူတူပဲဖြစ်နေတယ်မရောမဆွေယုံကြည်သူဆိုတာဒုက္ခတွေကနေလွတ်ပြောက်တော့ဘုရားဖြစ်တယ်အဲ့ဒါယုံကြည်သူရဲ့စစ်မှန်တဲ့ယုံကြည်သူတက်တာခရစ်တော်ရဲ့ဝိညာဉ်ကိုရတဲ့သူကဒုက္ခတွေကလွတ်တယ်မဆွေဟာလေလုယာအဲ့ဒီနေ့ကျွန်တော်တို့ကဒီဒုက္ခတွေကဘုရားခင်ရောက်စတယ်လို့သိချင်တယ်ဒါကြောင့်ဒီနေ့ဘုရားခင်ဟာဒီယေရှုကလည်းဗတ္တိဇံဆိုမိမဖွာသောသားသည်တဲ့အသက်တော်ပြီးဒုက္ခတွေနဲ့ပြည်တယ်မိမဖွာသောသားတိုင်းမှာဒုက္ခပါတယ်မိမမှာပါလာတယ်ဇာတိမှာပါလာတယ်လူမှာပါလာတယ်ဒုက္ခတွေမာအဲမေရောမာရီကဘယ်ကလာလဲမြေကြီးကနေလာလာအဲ့ဒီမြေကြီးကဒုက္ခတွေပြည်ပဲအဲ့ဒီဝမ်းထဲကနေပြီးတော့ကိုးလာနေရတယ်ယေရှုဒါကြောင့်မလို့ဒီလူမိမမှာပါလာတဲ့ဒီဇာတိအရာတွေဒုက္ခတွေအလုံးအဲ့ဒီရေထဲမှာခမဲတော်ဗျာအလုံးစုံသောတရားကိုရှင်းနေဆိုအဲ့ဒါပဲဖြစ်တယ်။မယောမစီဒီကျွန်တော်တက်တာမှာလဲကျွန်တော်တကယ်ယေရှုခရစ်တော်ရဲ့ဝိညာဉ်ကိုယားလာမယောသေးဘူးဘုရားသခင်ဒီမှုရောင်မှာလိုက်ငါလုံးခိုင်းတာဖြစ်တယ်အကုန်လုံးခိုင်းပါနေချာပြီးခိုင်းပါနေချာတော်သူကိုငါချီးမြှောက်မယ်အာမင်ဘုရားသခင်တော့ဘက်တော်ဒါလည်းပဲမစီတချို့ရာလေကျွန်တော်နားမလဲရာလေများကြီးရှိတယ်။ဝိညာဉ်ရဆိုဘယ်သူမှနားမလဲမရှိဘယ်သူမှအကုန်နားမလဲဘူး။ဘယ်ဆရာကြီးမှလည်းအကုန်မသိဘူး။ဝိညာဉ်ရကနေနေတယ်။ဘုရားကင်သူ့ကိုဖွင့်ပြရင်သူသူသိတော့ပဲသိတယ်။ကျွန်တော်ကိုဖွင့်ပြရင်ကျွန်တော်သိတော့ပဲသိတယ်။အလုံးစုံဘယ်သူမှမသိဘူး။အလုံးစုံကိုသိတာအလုံးစုံကိုသိတဲ့ဘုရားပဲသိတာဖြစ်တယ်။အာမင်။ယောက်ဒီဘုရားကလုတ်ခိုင်းညာဖြစ်တယ်။အလုံးစုံသောတရားပြည့်စုံမှုဖြစ်တယ်။ဒီပါရိဇာကယေယောပါရိဇာပေါ့ကျွန်တော်တက်တာမှာကျွန်တော်မသက်ရှင်းတဲ့ຢာတွေသူတို့ကကျွန်တော်တို့ကိုချိန်ထားတဲ့ຢာတွေကျွန်ပေါ်မှာမိသားတွေမှာအချိန်ကြီးများစွာရှိတယ်မိတ်ဆွေကျွန်တော်ချင်းမျိုးသမီးတယောက်ကျွန်တော် United States ထဲမှာပဲသူနေတဲ့ပြည်နယ်မှာကျွန်တော်သွားပြီးတော့ဆွတ်တောင်းပေးရတယ်သူကစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ပါတယ်မြန်မာစားတော့ကိုနေကိုစိုက်ပွင့်ထားတော့မျိုးသမီးတယောက်ဖြစ်တယ်ကျွန်ပမာချင်းချင်းစီးပွားတူလာတဲ့ခါမှာဘာလို့လဲဆိုသူ့ရဲ့ဆိုင်ရဲ့ပတ်ဝန်းကျင်မှာသူ့ကိုချိန်စာတိုက်တာလေအဲ့ဒီချင်းမျိုးသမီးကယုံကြည်သူပါယုံကြည်သူပါသူယေရှုခရစ်တော်ဘုရားကိုယုံပါတယ်တမိသားသူလောကယုံကြည်သူပါဒါပေမဲ့သူတို့ဘာချိန်စာတိုက်ထားတဲ့ခါမှာသူ့ရဲ့စီးပွားတွေအဆင်မပြေဘူးလင်မယားကွဲတဲ့အဆင့်တစ်ဖြစ်တယ်မိသားစုဘဝတွေပြတ်ကျတယ်ဒါကြောင့်ဒီနေ့သွားပြီးတော့အဲ့ဒီနေရာမှာအဲ့ဒီချင်းစားတိုက်ထားတဲ့သူဘာတိုက်ထားတဲ့အင်းွက်တွေအားလုံးထုတ်ပြီးရှင်းလိုက်တဲ့ခါမှာဒီနေ့သူယောက်ျားကလည်းမယုံကြည်သူကနေပြီးတော့ယုံကြည်သူခရစ်တော်ဘုရားကိုလက်ခံယုံကြည်သူကယ်တင်ခြင်းကိုရပါတယ်ပြီးတော့သူ့ရဲ့သက်တာမှာလည်းမလွတ်မြောက်တဲ့အရာတွေအကုန်လုံးလွတ်ပြီးတော့ဒီနေ့ဘုရားရဲ့ကောင်းမြတ်ခြင်းနဲ့အသက်ရှင်တဲ့ဘဝကိုဝင်စားပါမယ်ဖြစ်တယ်အာမင်ယောက်ျားမစ်စေကျွန်တော်ပြောချင်တစ်ခါလေးကျွန်တော်တို့ဘိုးဘွားတွေမှာကျွန်တော်တို့ကကျွန်တော်အော်တိုမက်တစ်ပါတဲ့အရာတွေရှိတယ်သူတို့ဘာကိုယ့်ကိုချင်းစားတိုက်တဲ့အရာတွေရှိတယ်ကျွန်တော်ပမာဝိဒာလေးမှာအဲ့ဒီချိန်ချင်းနဲ့အဆူဆုံးမှမဖြစ်ဘူး။ကျွန်တော်တို့မချိန်နိုင်ရင်နှုတ်ကနေပြီးတော့ချိန်လိုက်တယ်။ကားတိုက်သေးပါစေ။သေခြင်းစုံနဲ့သေပါစေ။အဲ့ဒါတွေကချိန်စာတိုက်တာလေ။ဒါကြောင့်ဥပမာပြောပြတာပေါ့။သင်လဲသူတို့ဘောင်းကိုချောင်ထားလိမ့်မလို့ရင်ဘာလို့လဲ။သင်လဲနေ့တိုင်းချိန်စဲနေတာပဲ။သူတို့မိသားစုဒုက္ခရောက်ပါစေ။သူတက်တာမှာတခုခုစူးစူးရွာရွာလေးဖြစ်ပါစေ။အဲ့ဒါတွေကကြောင်းနဲ့တယောက်ချိန်ချင်းချိန်စာတိုက်နေတာဖြစ်တယ်။မစီကြည့်မှုရတယ်ဘုရားကလုံးဝမချိန်ဘူး။အယုံကြည်သူဆိုတာအလုံးစုံသောချိန်ချင်းကလွတ်တော်သူဖြစ်ရမှာဖြစ်တယ်။ယုံကြည်သူဆိုသူတပားကိုလွတ်မြောက်ခြင်းနဲ့ကောင်းချီးပေးတော်သူဖြစ်ရမှာဖြစ်တယ်။အာမင်။ဟာလေလုယ။စစ်မှန်တဲ့ယုံကြည်သူကအဲ့ဒီစစ်မှန်တဲ့ယုံကြည်သူနဲ့တွေ့ရင်အနာရောဂါပါလာတော့အနာရောဂါဘောကနေကျလို့ပေါ့။ဒုက္ခရပါလားအဲဒုက္ခကလုံးဝပေါ့အာမင်အဲ့ဒါချိန်ရင်းလို့တဲ့ယုံကြည်သူဖြစ်ပြန်ပြီအာမင်အဲ့ဒီဘုရားဘုရားကြီးရောက်စရာပို့ချင်တယ်
တကပောင်းကပို့ချင်တာဒီဘေးတွေအေရီယာမှာမဟုတ်ဘူးတကပောင်းကရှင်ယုံကြည်သူတွေကိုအဲ့ level ကိုဘုရားသခင်ခွင့်ချနေတင်နေတာဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်ပြန်လက်ရပဲလက်ဝဲမှာဖန်ရတော်ခွင့်ဆောင်ပါလေအဲ့ဒီဘုံပိတ်တဲ့အဲ့ဒီအသက်တာနဲ့ပြည့်တဲ့တော်ဘုရားသခင်ဒီနေ့အယောက်စင်ကိုတည်ပေးချင်တာဖြစ်တယ်ဒါမှယေရှုပြောတဲ့စကားရှင်းရှင်းလေးငါခံတော့ပါတယ်ဆောင်ခံပါငါတောက်တော့ခုကိုတောက်လိုက်ပါဟာလေလုယာဖခင်ယေရှုဖြစ်တယ်ဒီနေ့ရမှာကိုချားရတဲ့နှုတ်ကတော်တဲ့ယေရှုတင်နေ။ဟာလေလုယာ။ပြီးတဲ့တကူတော်တဲ့ယေရှုတင်နေ။အာမင်။ဘုရင်တော်ဖျား။ဒီလာခြင်းတော့ပြန်ရင်မတူပဲအသက်တာမှာတကယ်ပဲအလုံးစုံချင်းကြီးကလွတ်လေ။ဟိုးမိသားစုတက်တာမှာပုံနဲ့ထင်ရှားတဲ့တက်တာဖြစ်စေဖို့ယေရှုတင်။ဟာလေလုယာ။ဘုရင်တော်ဖျား။အယုတ်ရှင်ကိုဆက်လုပ်ပြီးတို့ထင်း။အာမင်။ဟာလေလုယာ။ဟိုးဟာလေလုယာ။ကျွန်တော်အားဖျားရချင်မှာ။Hallelujah, hallelujah, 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 ဖြစ်ချင်တယ်ကျွန်တော်ကိုရှင်ဘုရားရဲ့ဒီနေ့ဘုန်းကြီးရှာတော်တဲ့တော်ကျွန်တော်တို့ဘုရားသခင်ကိုအကုန်ပြုပါအာမင်ဒီကိုချင်ပါတော်ဘုရားကကျွန်တော်တို့ရှိတယ်မိတ်ဆွေဘုရင်တို့ဘုရားအားလုံးဆက်ကိုပြုပါဟာလေလုယာဟာလေလုယာ Touch the Holy Spirit Touch the Holy Spirit Hallelujah Yes Touch the Holy Spirit Oh you are holy HallelujahYou are holy, holy, Lord Jesus, Lord Jesus, Hallelujah, Jesus,
look at me, and in your possibility, are all the Castle Holy Spirit. Castle Holy Spirit. Castle Holy Spirit. Touch the Holy Spirit. You are holy. Fill with the Holy Spirit, yes. Fill with the Holy Spirit. Hallelujah. Touch the Holy Spirit. Fill with the Holy Spirit. Be filled with the Holy Spirit. That's the Holy Spirit. Hora kama shikira Holy, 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 holy. Hallelujah. When you're not here, the Holy Spirit, yes. You are holy. Yes.
Yes. Yes. Yes. Thank you, God. Yes.